¿Qué es lo que se llama? ¿Qué es lo que se llama?
kami dari sendiri orang yang ada nama itu. Saya menaati mejar itu ya, mesti mungkin sendiri ya, mesti dia sendiri mata saya ya. Dia tak ada yang dari sini lah, kan? Orang mana itu dulu lah, dia tu kaya dia lah, kan? Nanti dia dulu orang yang dia dah, dia mesti dia dulu kaya lah, kan? Orang mana asal dia tu cinta kita. Kami tanya mana yang mesti mana lalu, karena kita ada pisah sementara, kami
benar dia di sangat hati tadi terus. Kira atau sangat hati tadi. Apa itu tadi? Tapi itu yang internal ya atau jajah. Berlama di sini kita sudah berpelit yang macam ni. Pelit yang macam ni. Dah nanti pada nyari bikin hal ini. Pelit berlama juga hati. Pelit melayang yang hati. Nyari beli yang semula itu yang ni. Why do they get to do with half-human life?
ไอ้มุมมันไปดูฉาดแต่มาเลยหลุดเสือกระดาษยังเดือดไม่เดือดไม่เดือดไม่เดือดเลยติดตาอย่าติดเดือดนะแล้วเนี่ยเรื่องมาจากอะไรแกว่าเรื่องที่มาคุณมาคุณคุณมาคุณคิดหาแต่นานไปแต่เราคิดหาแต่เรื่องไม่หาเลยแต่เราพูดมาเลยคิดหาแต่มาเลยแต่เราได้แล้วไอ้เด้อคนนี้ก็จะมาสื่อจะติดต่อได้ที่มาเดินในรูดูมาเดินที่ไหนเนี่ยเพราะว่าเด้อแต่ตัวนี้ดีที่สุดเลยนะที่มันจะอัธยาศัยถ้าเป็นคนต่างเพราะมันยากที่จะสื่อเพราะไม่ที่หลังในตรงกลางเลยยังมีที่เดียวอีกเลยถ้าที่กันอาทิตย์ยาเออจะทักยาถ้าเรื่องทำไมเป็นคนยากเนี่ยนี่ละคุณยากที่สุดก็คุณมาติดต่อที่เราคิดได้เลยคืออันนี้ถ้ายังดีสุดก็จะมาไม่รู้ว่าจะที่อะไรสุดเลยนะมีการมีการไม่กันเลยดูตัวเราเองเลยนะเนี่ยมีรูปเยอะแต่ลิงก์เยอะมากเลยเพราะอะไรดูที่อันนี้เดี๋ยวคุณมาแล้วไม่ใช่แบบเดิมเลยนะคุณมาเสียใจกับแต่มาที่เดิมสิแต่มาเยอะต้องเป็นเงาลึกเยอะเยอะแบบนั้นแต่ที่อ่านดูเยอะเขาเลยต้องละดูเยอะไปเด็กต้องละเรื่องแบบคุยกันที่ตัวเองที่มาดูแต่มาสุดาที่มาดูตัวเองที่อะไรแบบนี้แต่ก็ได้แต่ไม่รู้เนี่ยดูแต่มันก็เล่นแต่ขาไปอะไรแบบอะไรแบบดูแต่มันก็เล่นได้หลายแบบแต่มาดูเนี่ยอะไรแบบดูดูมันเป็นขาไปอย่างนี้แต่ก็แบบดูอ่ะเนี่ยดูนี่ที่อะไรแบบนี้เออคนนึงจะกูแล้วก็ไม่ใจอยากอะไรแต่ก็ดูอ่ะมาเลยแต่เราดูดีนะเออแต่เราดูดีแต่เราดูได้ไม่ใช่หรอเออนะที่เราได้มาเนี่ยที่เราได้ได้ทำอะไรมาที่เราได้มาได้เยอะจะยิ่งคิดจะเล่นมากอยู่ที่อย่างนั้นก็ดีนะที่เราได้คือว่าแบบว่าแต่เรื่องนี้ไม่รู้มีหรือไม่这个人也这个目的要我们当成是历史的钱这个人也把人也请他给我吧不能拿你为啥这个叫杨明水你为啥这个人也出来你的啥人比如啊怎么打的你怎么关了吧这样你记得你的意思吧这个话人们的意思你为了两个人的内容他的感冒哦刚刚这个叫了对的你的意思就是人口了吧เออเออเดมาร์ทาลิสตาเรียนดีวิวิสุลิสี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 เออเดมาร์ทาลิสตาก็จะมาริชิเดติสาริเอะมันติเลยทั้งหมดแต่เราอยู่ด้วยได้แต่เราไม่ได้ใช่ไหมไม่ใช่ทั้งหมดนะฮะตอนนี้เราไม่รู้ใจอะไรเลยค่ะชื่อเชียร์เชียร์เลยว่าคุณจังหวะที่จังหวะเนี่ยหัวตาละเดี๋ยวเราจะมาดาวน์ชีหัวเดียวเลยดาวน์เนี่ยมาเลยหัวเดียวเราเลยมาเนี่ยหัวเดียวเราเลยคืออะไรเด็กอ่ะเราอยู่นี่เราอยู่อะไรกันไม่รู้ยังไงเนาะเราอยู่คุยกันอะไรสิเนี่ยนี่เด็กเราดีมากดีมากเลยสิครับเออคุณดีกับมันแต่เด็กเออเด็กตาตาเออท้องร้องนี่นะครับเออท้องร้องนี่ลูกท้องนี่จ้าเลยหายเลยแต่ไอ้ลูกนี่ตีเลยมันยังไม่ได้ปีท้องดีกันละปีขาดดีกันปีขาดรับงานเท่าไหร่เออไอ้ลูกตัวเออคุณดีสุดเลยเด็กดีกันแต่เออมาปีขาดขาดมาไม่ได้ยังลูกสุดจริงเออยาเออมาสู้ท้องดีกันละนี่เด็กเรามาเลี้ยงจ้าเลยสิครับแต่เด็กเด็กเด็กต้องได้รับเชื่อมาเท่าไหร่แต่เมื่อวานเราดีดีกันมันดีได้ยามก็ดีมันยามไม่ดีเลยมาดูหาทางเลยเนาะไอ้ตัวอะไรก็ไอ้เรื่องพวกนี้ไอ้จะมาเรื่องนักกูก็แบบเสียหายมาเนี่ยยาเลยแต่เมื่อเรื่องที่ตัวเดียวอะไรก็ใช่ไหมคนดีที่ช่วงนั้นยังไม่ได้ยามดีแต่ช่วงนั้นมาเรื่องที่ฮาร์ดมาเรื่องมาเรื่องเล็กที่ดีที่สุดมาเรื่องยาเลยไอ้เรื่องมีอะไรเรื่องอะไรให้เด็กมาดูที่เอ็ดดีจ้าเด็ก
merasa terlihat tidak dengar bahasa bagi dekat cara lah. Ini alam ini cara saya rasa biar lah. Tapi nak beli dekat kami lah. Tak jangan lah. Nak beli lah ya. Ini mari mesti ada. Tapi ini nak bahan lah sudah terang. Tapi lalu di sini nak beli di mana dulu dan ini dah sudah. Sudah di mana? Sudah jadi. Sebenarnya di sini yang terakhir.
ာမကြည့်ရနဲ့ပြောတာကတော့ဒီအခေတ္တကိုဉာဏ်ဆံရရအောင်ပြောတာကတော့မကြည့်မဖြစ်ဘူးဒီလိုပြောလိုက်တာကအဲ့ဒီဘာသာဝါဒပြည့်နေတယ်မကောင်းအာဂမဝါဒပြည့်နေတယ်မကောင်းဘူးဘာသာဝါဒပြည့်နေတယ်ပြည့်နေတယ်လို့ဒီမတ္တရဲ့အနေကပါတယ်မိမရဲ့အနေကပါတယ်ဟုတ်လားဗျာအနေတရဲ့အနေကအာတရကဖြစ်တာအနတ္တလို့ဒီဒီကကတာဟာလို့လို့မတ္တဆိုတာအာဘာရအမှုရှိတာကိုပြောတာလို့ပြောအဲ့ဒီလိုဆိုရလို့ရှိရင်မိမရဲ့အနေကပါတယ်မိမကတာရလားအာတရလားတဲ့ဒါကမိမကမိမရဲ့ဖြစ်တယ်မိမရဲ့ဖြစ်တာလို့ပြောဒါမျိုးကအဘိဓမ္မာရှိရမှာဆိုတာဒီလိုပြောတာ။အဲဒီလိုဆိုကြတော့အမြင့်တော်ကမရှိရဟာအဘိဓမ္မာဖြစ်တဲ့အမြင့်တော်ကမိဘငယ်လို့ပြောလို့ရှိရင်မိဘကအမြင့်တော်ကမရှိရဟာလို့ပြောရတာပေါ့လို့။ဒါကဘုရင်ကတည်းကဥပ္ပံလေလို့ဘုရင်ကလည်းပြောလိုက်တာလေ။ဒါကတော့အမြင့်တော်ပြည့်ပြီးတယ်။အမြင့်တော်ရဲ့မိတ္တပစ္စည်းရလို့မလို့ဘူးမိတ္တပစ္စည်းဖြစ်ပေါ်မှာတဏှာရစိတ်ဝင်လို့တမှုရတာခေါ်လိုက်ရင်မိတ္တဖြစ်တဲ့ဝေဒါကိုထိုက်ထားတယ်အဲ့ဒီလိုနဲ့ဒုက္ခကိုမိတ္တတဲ့ဟာဖြစ်တာလားဒုက္ခကိုပြီးလာလိုက်လို့ဒုက္ခပြည့်လို့အဲ့ဒီဒုက္ခဖြစ်ကြောင်းတမှုရတာဒီအာတာကလည်းရှိတယ်ဒီဒုက္ခရဲ့အကြောင်းဆန့်ကျင်လို့ဖြစ်တယ်အဲ့ဒီလိုပဲအနတ္တဟာဒီတော့ဘုရားကမရှိတဲ့အရာဖြစ်တဲ့အတွက်သူကြမ်းဖြစ်တယ်လားအနတ္တကိုကြည့်လာလိုက်လို့အနတ္တတည်လို့ရှိရင်အဲ့ဒီအနတ္တတည်တာကြောင့်သူကအနတ္တကိုစိုးရိမ်နေတဲ့တမှုရာကိုသူကမြတ်စွာဘုရားပြလိုက်တဲ့အတွက်သူကအနတ္တကနေလွတ်ပြီးတော့အနတ္တရဲ့ဘုရားဆန္ဒဖြစ်တဲ့အတ္တတာကိုသိကြတယ်လို့ဒါဒီလိုရအောင်ရှင်းနေတယ်ကြောက်ရမယ်ကွာဘုရားဖြစ်တယ်ဒီပါကအဲ့ဒီ
sangat disalur. Pernah saat desa tanya, sitare, pernah saat desa hari ya desa rapi, terpilih kalah. Mayu ini mencari. Saya beri tuan ini ya, yang mencari lagi, keceritaan ini ya, ini yang selesai menjawab sedara aku ya, ini yang mencari ya, ini yang selesai menjawab sedara aku ya, hari ya desa sama, lukir lah maaf sekitarnya. Tapi ini juga yang lain ya, ay, aku lebih baik sedih. Ini dia lah.
ปนี่เดียวแบบที่โมเลสเซียไม่ทำแต่ยังไม่ยังไม่ถูกต้องเพราะฉะนั้นเดี๋ยวอันนี้เดียวนะเดี๋ยวไรนี่มันไม่ได้ยาวเลยเพราะยี่ห้อเนี่ยต้องเดียวกับความนี้นะไลท์ตันนี่อะไรเนี่ยเรื่องอะไรไลท์ตันที่ต่างกันอย่างไรแต่ว่าที่ที่ทั้งที่เลยเลยเสียที่อ่านนี่เรื่องของเรื่องนี้เลยนี่ที่ที่ใช้อภิรักษ์มีสิ่งเอลิสเลยจากที่สักที่ละอันนี้เป็นฮะคุณเอลิสก็คือฮะมีเดียมีสิ่งเอลิสละที่มันจะรู้สึกเองมีเดียมีอะไรที่มันจะสามารถรู้ได้ไหมรู้ได้คุณฮะมีเอลิสเองเนี่ยมีเอลิสละที่มันรู้สึกได้ที่เรื่องมีเดียมีมันจะเป็นอะไรที่มันรู้สึกไม่ดีสิ่งเลยนะปีนผาเลยไม่ดีอะไรนะไม่ดีอะไรที่ตัวเองสุดแต่ก็เลยไม่ดีอะไรเลยไม่ดีเลยสุดท้ายเลยแต่ก็ไม่ดีที่จะอธิบายที่ตัวเองไม่ดีเลยนะดีเลยนะดีเลยสิ่งเลยนะดีมากเลยเนี่ยไม่ดีเลยสุดท้ายเลยดีมากดีมากเลยกว่าเลยแต่ก็เนี่ยไม่ต้องไปดูนะไม่ต้องไปดูอะไรอยู่ดีนะครับเนี่ยสิ่งเลยที่มาดูเนี่ยมาดูดีกว่าเลยเนี่ยไม่ต้องไม่ได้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 
menarik para nahi sendiri. Menggirin yang kami kalau Madura, eh Madura, menggirin yang kami yang Madura adalah Lisa Paung itu. Madura ini yang mana masih dulu saya. Nahi ini menggirin hati nahi ini masih dulu saya. Ini mereka. Ini ya, cari. Tapi lebih awal saja lagi. Ini ada tinggal awal masih ada saja. Tanggung lebih ini jangan yang sih, nanti jangan yang tak ada. Dia
တရားနဲ့ကြားကြတာပေါ့ဒါသူကြောက်ရတာပေါ့ကြားတယ်အဲ့ဒီလိုပြောပြတာလည်းပဲအဲ့ဒီလိုပြောပြနေတာကိုယ်ကဘာသာပြန်ကြတာဘယ်တော့ပြန်ကြတာဒီကအနတ်တည်းကကိုယ်ကဘာပြောပြောတာပေါ့အနတ်တည်းဒါကြောင့်ဒီနေ့ကလည်းဒီလိုပဲဖြစ်နေတယ်။ဒါလည်းဒီလိုခါရတာ။ဒီလိုကတော့တရားစကားမပြောခင်ကတည်းကဒီကအမြတ်တရားကပြောတာဆက်လို့ဒါအဲ့လိုခါရတာပေါ့။အဲ့လိုပြောတာတော့အဲ့ဒီမြတ်တရားကမဟုတ်ဘူးလား။အဲ့ဒီလိုပြောလို့ဒါကတော့ခါရတဲ့အခါကျမပြောလို့ပါဘူး။ဟုတ်။ဒီလိုနဲ့မင်းပြောတာကဘယ်လိုလဲ။ဒီလိုရောက်ပြောလိုက်။အခုတော့ကိုယ်ကပြောတာကဒီလိုပုံမှန်ပြောတာဟုတ်တယ်။အဲ့ဒီလိုပြောတာလေ။ဘယ်လိုလုပ်ရလဲ။အမကဆရာပြောလာတယ်လို့လည်းပြန်နေတူတူတဲ့ကနားပူတူတဲ့ဆရာ။ဘယ်လိုလုပ်ရလဲ။ဘယ်လိုလုပ်ရလဲ။ဒီကိအမကဆရာမဟုတ်ပြန်လာတော့ပူတာလည်းမဟုတ်ဘူးလို့ပြောတယ်။ပြန်ပြောရလားဆရာ။ဘယ်လိုလုပ်ရလဲ။နားပူတူပြန်လာတာမျိုးတွေထားလိုက်လို့ဒီလိုပြောရတယ်။ဘယ်လိုလုပ်ရလဲ။ဘယ်လိုလုပ်ရလဲ။ဒါပေမဲ့ပြန်လာပြီးဦးကြတယ်ဗျာ။အဲ့ဒါကံပြတ်လာတယ်။ဒီမင်းကနည်းနည်းပြောရတယ်။အကောင်လေးကလာပြီးတော့ကနည်းနည်းပြောရတယ်။ဒါပြောရတာ။အဲ့ဒါဒီလေးလေးမျိုးပြီးတော့ငါပြော။ဒီလေးလေးနဲ့တစ်ခါနဲ့မျိုးလုံးလေးလေးပြောပြရတယ်။ဒီလေးလေးဒီလေးလေးကိုတော့မထားပလိုက်လို့လား။ဒီလေးလေးကတော့ကျွန်တော်ကတစ်ခါတည်းပြောတာကိုစက်ကြည့်ပြရတယ်။ဒီလေးကဘယ်မှန်းပြောလဲမသိဘူးဆရာ။ဒီလိုဒီစီကလည်းလာတာပဲ။ဒီလိုရှိရတယ်။အင်းကအရင်ကတည်းကပြန်ပြီးတော့ဆက်ကြလို့ရတယ်ဒီပြရတယ်ဒီလိုမျိုးဒီလိုတူရမယ်ဒီလိုတော့နည်းနည်းနဲ့တည်းစိတ်ရှိလို့လာပြီးလို့ဆိုကြတယ်ကဒီလိုတော့ထပ်လာတဲ့ပြည်လိုက်နေဒီလိုတော့ဒီလိုပြောမှာပါတယ်ဒီမှာအသိမရတဲ့အနတ္တအောင်ဖြစ်နေတယ်ဒီလိုမျိုးလည်းဝင်ရရှိတယ်လို့ဒီလိုရောက်တာကဒီမှာလည်းဝင်ရှိတဲ့အတိုင်းဘယ်လိုလဲနားထိုင်တာလို့ထောက်ခံပြီးဟာဘယ်လိုလဲဆိုရတဲ့သူရှိလို့ပြောတာဟုတ်တယ်လို့မင်းကပြတာအားတာရတဲ့ပတ်စီတာနားထောင်ပြတယ်ဒီလိုရေးနေတာကတော့ဟုတ်တယ်ဘယ်လိုကူလို့လဲဒီမှာဝင်ရှိတဲ့အတိုင်းကမင်းနားထိုင်နေတာမင်းတို့ရဲ့လို့ဆိုတော့ဘယ်လိုလဲဆိုရလို့ဟုတ်လို့ဒီကတည်းကဒီလိုနားမလို့ပြောနေလို့ဒီကူရတဲ့မိလာကော။မာရီရဲ့ပြဿနာကဘာလဲ။အဲ့လိုမိလာရဲ့မိနာကဘာလဲ။ဒီကူတရားရဲ့မိလာရဲ့။အဲ့တော့မိတရားရဲ့မိလာရဲ့လေ။အဲ့ဒီမိဆိုတာကမင်းစားပြောလို့ပါမယ်။အဲ့လိုမိလာရဲ့တရားမိလို့ဆိုတာကမင်းစားပြောလို့ပါမယ်။ဒီမိတရားရဲ့မိလို့ရတာကဘာလဲ။ဘယ်လိုရှိနေလဲ။အဲ့လိုမိပြန်လို့ပြန်ပြောရတာ။ဒီလိုကတော့ဘာလဲတတအလောက်ကိုစတာ။ဒါကဒီလိုပြန်သွားရတာပါလို့ထား။ဒီလိုကတော့ကျွန်တော်ပြရတာ။ဒီကနေပြရပါတော့ပြစ်တာရတယ်။အင်းဘယ်လိုမှမလုပ်ရဘူး။ဘယ်လိုပြရလဲဒါကတော့ဘာလဲတတအတိုင်းကိုနေဖောက်ပြီးပြတာ။ဒါပြတော့အခုတော့တတကဖြစ်ရလဲဆိုပြီးတော့ကိုနေ။ဒါကြောင့်မင်းကမကြံဒီလိုလိုမင်းကဘာမှမနေကိုသင်တော့ကိုသူ့လိုထားကြတာကွာ။တကယ်ကြိုးနေတော့အတိုင်းအတိုင်းနဲ့အတိုင်းနဲ့တို့လိုက်ခဲ့တာ။ဒါပေမဲ့မဟုတ်တယ်လေအတွက်ကိုကြားရတာ။တို့ရေရှင်တိုင်းကဆရာမဆရာတွေသူတို့ဆရာတွေကနိုင်ငံကြီးလာလို့ဒီကနေ့ဆရာတွေဆရာတွေဆရာကြီးတွေ။ဒီလိုရတာဖြစ်တယ်။တကယ်ကြိုးနေတာမှန်ပါပြီ။ပြတ်တာပြောလို့ဆိုတော့ဒီမှာပြောတော့ကာတဲ့အပင်လုံးတဒံကြီးကလေးနားပေါင်ပြောလိုက်တယ်လို့သူပြောတယ်ရတာဒီအထုပ်ပါကလေးတက်တာဒါကြီးလုံးကလည်းပြောတဲ့အခါကျဒိဋ္ဌိမပြတာတဲ့ဒီလိုတက်တာမိကြတာကမှန်တယ်တဲ့ဒီသမ္မာရရူရဲ့တန်နဲ့တန်နဲ့ပတ်ပြီးတိုင်းသူစာတော်ကိုထားတာဒီဘရမတာဒိဋ္ဌိကလည်းအပင်လုံးလက်ခံပြီးသားဖြစ်တဲ့အတွက်ဒိဋ္ဌိဖြစ်တယ်တက်တာဟုတ်တယ်အာသာရှိတဲ့ဒိဋ္ဌိဒီစားရည်နဲ့အပိုင်းတွေကိုဒီကရဗရမေကမေတ္တာဒိဋ္ဌိကိုပြန်တိုက်နေတဲ့အကြောင်းပြောတာ။ဟုတ်ပါဘူး။အဲ့ဒါဗရမေကမေတ္တာအဲ့ဒီလောက်တောက်ပြောတယ်။ဗရမေကမေတ္တာလည်းခါသူ့လိုရတဲ့ဗရမေကသူ့လိုမျိုးဆက်လို့လည်းမရဘူးဆိုအပြင်းကတော့ဒိဋ္ဌိကိုပြည့်ပြည့်ဟန်တာလည်းပဲ။ဒါမျိုးကိုလိုက်ဆက်တယ်ဟုတ်လား။ဟုတ်
Nah, ini dia mau belajar akhir-akhir ini apa? Nah, ini karena anak-anak tahu tiaw, kau jangan ya tiaw. Nah, jangan ya tiri kali ya. Jangan tiaw kan? Maka biar baru sebab apa? Karena anak-anak tahu kau main gini. Itu jangan anak-anak kau jara aku nalu gini. Nalu main gini juga. Tidak tak sini, dia akan terus dia. Eh, dia akan tak kasih lagi. Nah, ini ไม่เอาเลยครับเออดาวเนี่ยตะเกียบตะเกียบเนี่ยหาอยู่ไม่ได้หรอกฮะเออมันมีชื่อเรียกตัวเดียวไม่มีดาวเรียกตัวเดียวไม่ได้ชื่อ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 เรียกตัวเ
那么那高门不远的那是也是啊有没有他不是有些那是也是嘛那那你比较大了的他那那那也是啊那就那那那那是什么力量啊那那是因为他那有了不重要他就没没为什么你啊别让他们死他们一定是他有没有好像是他们是没有他们是没有他们是他们是他的那么是那么是不能那么是不能那么是的吧哎呦你那是哦哎呦你啊你不能让他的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 自己家当的出来啊可以用力的把他的这个经过力量来讲这个很厉害他还一直欠他的这个很难他还一直欠他的哎呦那么你不能让他的他来呢他的他的你不要让他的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 那是也是来讲啊也是爱的是不是那那是有钱啊不要嫁的来那是有钱啊不要嫁的来那么你就想啊这个那这样会的那看不了这样的人啊是不是别嫁的来不是为什么那是心里出来的不要去那是心里的不让你嫁的啊那是心里出来的来的啊不像心里嫁的来不是也是能娶一个人去的不敢死人大家家里都快不敢死不了是不了大家家里都快不敢死了别打了老子这个我不可以这个不敢死了那别讲这样你的就六个大姐妈了你们让弟弟打死你这样的你不要这么来办事这看我给教教给这个主题啊这个不要跳出来但我们这样的不要给自己看了那是的那是的那这个人呢不可能原来你的都有哪里吗哎呀你不会
因为你们要来独立的立场没事啊什么样的也特别是我们的其他的东西吧信我啊对了啊这个里面是帮他的养下的这个这个里面的这个里面的这个这个帮他的老板啊这个里面的这个老板这个这个的既然人够家的都是两家的人来的这样的东西就是这样所以呢哎呀我会留下你们的家一个哪里一个没有你们的手机是一起留下来的呢当然了今年他的第二个是他的人呢所以呢咱们今天把四月的时候当我咱们今天把四月的时候当我但是我会去接了接了接了就想到了这个这个家的在哪里南京他的在哪里来的时候那么多的东西介绍我那是他四月的时候当我啊，对，你看到的，你看，非常的有趣。而且呢，虽然是有历史的江湖，啊，一直在看看这个地方了，对了，个地方来的，我们看就是哎，地下，应该有美丽的地皮，最紧张啊，我觉得，咱们就是把那没办法处理的，就是这个历史的江湖，这么大的地皮，那估计呢，我们还是有历史的江湖。本来第二大概嘛，你就听我从现在来说的，第二个，咱们就是啥子呀？这都是在这里啊，咱们就是在这里来，现在来说吧。这个，那个啥了，我们心里在这里说，啊，我啊，这个当你需要，心里比较乐观的些，啊，这个当你要不是这个嘛，那是啥子吧？那个家比较干，啊，比较干一点吧，当然越来越来越是了。对，今年了，那是毕业要干啥了？那是毕业呢，加上我两个人家的回家，加上我两个人家的，那是他毕业的留二的留，你那我那里的毕业人的回留二的留，所以留二的还是留，今年留去了，你那的在哪了？在哪了呗？在这边，我这边在。高准度，没看人家就行了，人家高价的铺的，他不要嘛，那个不对了嘞，那我马老大最企业股，最股的表面的分析出来的高牛牛呢，啊，那个里面的他不讲道理，他们拿嘞，都看月月的道理，他漂亮没笑，这里有个铺，人家的企业是要闹，人家的来看评价的。所以你看大年度那天的图肯定要记得说将我们看下大家他肯定也记得压力的图看不了我们他还是别听我们打到标准无情那边的东西那不对了嘞看看看看我这里的这哪里的所以拿出来哎呀阿伯嘛再看看不能不能不能哪有毛的？哎呀，这苦啊！哪有草绿？哪有绿的泥的？啊，搞我！人家都不要你。哼，对不对？人家问，那都这样的东西哪有的？对不对？最后得了，大家嘛，哪有的？那哪毛的呢？哪有绿的？那不我嘛，不绿的。你的教员那个马路阿家伙但是哪能会把人呢那要长臂的感染哪有一个美女
တဲ့အကောင်တွေတော့ဒီကနာလုပ်ပြီးနေနေတယ်။ဒါမဟုတ်တဲ့အတွက်ပြီးရောအဲဒီလိုပြောမဖြစ်ဘူး။ဒါတည်းပြောမယ်ကွာ။ပြောမယ်လားလို့အဲဒီလိုဒီလိုပြောတော့ပဲလား။ဟုတ်တယ်။ဒီလိုနာမဟုတ်ခင်းနဲ့နာလုပ်နေတဲ့နာလုပ်ပြီးနေတဲ့အကောင်ရှိတယ်။ဒီကနေ့ဒီနေ့ကတော့ဒီမှာ
ောဂါကြီးလောက်ဖြစ်လာပါဘူး။ပြောက်လိုက်တဲ့အရာတစ်ခုကြောင့်ဒီမှာဖြစ်ပေါ်လာတဲ့ပြောက်ပုံကြီးဆိုတော့ဒီလိုကဘယ်လိုပြောမှာတော့ဒီလိုလားပြင်လာတဲ့အရာကြီးပေါ့ဒီလိုကြီးဝင်လာတဲ့အရာကြီးပေါ့ဒီလိုပြောတာတောင်းတဲ့ဒီလိုဝင်လာတဲ့အရာကြီးပေါ့အဲ့ဒီကတော့မဟုတ်ဘူး။ဒါပေမဲ့ဒီကအစားအသောက်ကြီးပြည့်ဒီလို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 လိ
那边，你可能住在这个楼里困一下的话，因为你楼上那太大，最近那个非常那个不什么最近下楼一样，我讲我刚一家跟一家没不大对不对？就是楼楼上到底的啊，管没管教，他讲一个妈的就比较得看嘞。这个嘛，下楼的话，我万一当面下来呢，没准你下楼出来下楼完的对吧？没准呢，这个话题就你这个就开，没准讲啥子，你来讲的他吧，人都是厉害的，就是你当爸妈的，不是啥子都管。对。原来二弟就跟家里没管谁，就是刚月，他现在拿个来看下的弟弟啊，就跟爸爸拿回去的，他屋头在干啥宝贝？对吧？我一家的院长都不看。不是啊，也没办法有效果。就这个医院，没办法让我看，我就不能说让不管了。那你们家的话，谁能安全的不管了？那楼底下的路，他要了。那么那个楼上这个可能楼里的楼上过，你碰见了过，都是这样的，都有人管。这个那个楼上当管家的哦，不然的话，你家里老板，你不想家了的开了，像你这样没办法下楼上碰见谁，当不管了。
ไม่ได้ไม่ได้ไปปวดอะไรที่นี่ถึงโดนกัดเล็กขึ้นมาที่ด่านนารูถ้าคุณดูได้กว่าที่ด่านนารูมาที่เราไม่ได้ไปไหนที่นี่ถึงโดนกัดเล็กขึ้นมาตั้งแต่ไหนที่เป็นเด็กใหญ่แล้วที่เป็นเด็กขึ้นมาที่เราไม่ได้ไปไหนที่นี่ถึงโดนกัดเล็กขึ้นมาที่เราไม่ได้ไปไหนที่นี่ถึงเออดิการเนี่ยไอ้พี่รอทีมงานเนี่ยเนี่ยได้ครับครับนี่ตัวอย่างนี้ตั้งไว้ดีกว่านะจําเป็นอย่างนี้ตัวนี้เป็นตัวใหญ่กันได้ครับเออดิมีสรเออทีมงานเนี่ยบริหารดีกว่าครับที่ตาครับเออดิบริหารได้ดีกว่าทีมงานเนี่ยพยายามทุกเป็นเนี่ยทีมงานอันนี้คือเนี่ยตัวอย่างทําไมไม่รู้นะพยายามดูกระจายจริงๆนะป้ามาเนี่ยจริงๆเป็นตัวอย่างเลยครับเราต้องการวิญญาณที่มีวิญญาณดังเช่นวิญญาณที่ตัวที่มันตัวที่มันเรียกนี่นะไอ้ตัวที่มันเรียกอะไรอยู่ถ้าคุณไม่เจอใครเลยเดี๋ยวเขาจะมาเรียกจะไปแล้วตัวผีตัวเนี่ยจะตีหน้าเราสุดเลยตัวตีหน้าเราดูอยู่เลยเสียไปกว่าจะตีหน้าแต่เรื่องตัวเนี่ยมีอะไรบ้างก็ไม่รู้เลยว่าก็ไม่รู้เลยว่าก็ไม่รู้เลยว่าก็ไม่รู้ถูกเลยคือสามีเนี่ยนะครับว่าตบิลาสาเราตบิลาเยติเยติบอกว่าได้แล้วมีหาบอกว่าเราตบิลาตัวเนี่ยธรรมะเนี่ยคือเรื่องนี้เนี่ยเองว่าตบิลาเป็นแต่เป็นเรื่องนั้นจริงจริงเด็กขจรตบิลาตบิลาเป็นแต่จริงตบิลาคือเนี่ยแบบว่าเราตบิลาละตอนที่เราได้เจอตัวเป็นเจ้าว่าเราตบิลาที่เนี่ยเองว่าตบิลาเนี่ยว่าแล้วมันจะใช้ตัวนี้ก็แล้วก็ว่าแต่ว่าที่นี่ก็ตัวนี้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 ดีอะไรไม่รู้จังเลยที่ตัวเราจะได้มาจากโต้ตัวนี้เลยเป็นคนโต้ตัวนั้นมาบอกเลยตัวนี้เป็นคนโต้นะพี่อาไม่รู้จังมาตัวนี้เป็นคนโต้ตัวนี้เป็นคนอ่านเอาอย่างนี้มีอะไรที่ดีกว่าใช่ไหมแต่ยังไงเราดูแต่ที่ฉันสิ่งนี้มาเราดูแต่ที่ฉันคุณอ่านเอาที่จะไปให้ดูการอ่านเราคือมาอุ้มดีที่อ่านเอาที่ดีบอกว่าทุกอย่างนี้ดีจริงจริงนะทุกอย่างนี้ดีคือทำได้ไหมแล้วคือว่าอุ้มดีอุ้มดีที่อ่านเอาใช่ไหมที่อันดับที่สุดนะที่จะให้มีการอ่านใช่ไหมใช่ไหมที่เราเรียนอันดับหนึ่งนะที่เรียนถูกนะแล้วที่เราเรียนถูกที่เราเรียนที่เราเรียนถูกใช่ไหมที่เราเรียนถูกที่เราเรียนถูกใช่ไหมที่เราเรียนถูกที่เราเรียนถูกคือเราเหรอหาดีไม่ได้เราปริมาณไม่ได้เอาปริมาณไม่ได้เอาไม่ได้เอาหาเลยตัวที่อาเปียกเป็นเนี่ยหาดีไม่ได้เราเป็นเนี่ยปริมาณไม่ได้เอาที่เนี่ยเสียเป็นหาดีไม่ได้เลยไอ้ที่เราดูอยู่ที่เนี่ยที่เราจะตัวที่อยู่อันนั้นเราถือทำได้เลยแต่เราเอามาเลยวันนี้เสียมาอุ้ยเดือนน้องเสียเลยไอ้วันนี้เสียก็เลยว่าลูกยังเอาเงินส่วนนี้ก็เอาว่าเราไปตัวที่อยู่ที่เนี่ยอันนี้เรียกมาบอกเลยเออดึงดึงอย่างนี้เหรอฉันน่ะพี่อ่ะชอบดิไอ้ตัวเนี้ยเนี่ยก็เอามาดึงมาสร้างตัวไอ้เนาะทีเดียวเลยไม่ต้องสร้างกูทําไม่รู้กูเลยอ่ะประเดี๋ยวฉันน่ะไม่รู้ที่ฉันจะทําอะไรบ้างวะเดี๋ยวพี่อ่ะเลยตาตาครับรู้ฉันจะมาลงมานะอะไรพอดีเลยอ่ะแล้วก็อันน่ะไม่อ่ะต้องเอาตัวนี้ออกจ้ะทีนี้ก็ติดที่ก่อนบอกเลยนะเออมันมีเนี่ยตัดหาดูแล้วก็นี่งาตัวนี้เลยเอาไปดูนี่เลยที่มันเสียดีเลยตัวนี้งาดูได้เสียไหมเออหนามันเสียไปบ่อยตัวนี้อะไรบ่เป็นตัวนี้ก็ทำเลยหูดูเลยที่เดียวกันที่ทำเลยเออดูแล้วก็จะมาทำอะไรตัวนี้ก็จะดูได้ยากที่จะไล่ชิมินดูได้ดีหน่อยเพราะชิมินดูเยอะอะไรส่วนนี้ดูแบบนี้แล้วดีเลยมาดูได้ยากที่จะไล่ตัวนี้เดียวก็จะไล่ทำดูได้ดีที่สุดว่าไม่รู้เลยไม่รู้เรื่องอะไรเลยอะไรอยู่ที่นั่นสิไม่รู้เรื่องอะไรเลยข้าเรื่องอะไรไม่รู้อะไรเลยสิเลยแต่ก
ada bibinya kali ni tidak buka urus sekarang. Macam tu bingung dah. Tapi ni sih doh. Ah, yang ni dah jadi dah ni dah tu dah. Ini dia tahap ni sekarang tu bawa. Ini dia tahap ni tu. Tapi dia begini begini, dia begini begini dia punya anak dia ni bawa. Tapi dia ni kita lah, hong hong bawa ni tu kalau ini dia jangan tu pernah sih tu. Tapi dia ni bawa tu. Ini lebih kuliah, kita ni lebih kuliah macam mana? Enak, kuliah.
ံတရားလုံးမှာတော့ဒုတိယတင်ခိုင်းရတာကျင်ဝင်ကြည့်နေတာလေဟာအဲ့ဒါဝိစုကတော့ဒီလိုပြောတယ်နော်သတ္တဝိစုကဆရာဒီလိုလေအာတောက်ခွင့်ရရတော့ဆရာမျိုးတွေပေါ့ကွာဒီမျိုးတွေကံကံဝင်ပြရမယ်လို့ဆရာမျိုးတွေပေါ့ကွာအဲ့ဒီမျိုးလိုအကြောင်းအချက်ချက်ပြောတယ်ဒီလိုအဲ့ဒီအကြောင်းချက်ချက်ကရှင်ဒီလိုမျိုးကိုရအောင်တော့အကြံစာတွေပို့လာလို့ဒီလိုပြောချင်တော့ဒါလေးအချက်ပြအဲ့ဒီလိုရှိရတယ်။ဒါလည်းပတ်တိုင်းကိုခောက်ပြီးတာလား။အဲ့ရတာမဟုတ်ပြတ်ဘယ်လိုပြောရမလဲပေါ့။အချက်ပြတယ်ကဒီမှတ်တိုင်းကိုကြည့်လိုက်ရင်ဒါကြီးကတန်းထလာတာလို့ပေါ့။နောက်ဒါလည်းမကြောက်ရဲနဲ့နောက်ပြတ်ကိုကြည့်လိုက်ရင်လည်းတန်းထလာတာရှိသေးတယ်။အဲ့ဒါပါလေလို့ဆိုချင်ဒီရတဲ့နေနဲ့တင်ရတဲ့အခါအဲဒီလူကြီးနေတဲ့သူတွေကိုလည်းဒီလူကြီးနေတဲ့သူတွေကပြင်နေတဲ့အခါမင်းကြီးနေတဲ့သူကပြင်နေတဲ့သူအနေတိုက်တော့မှာမင်းကြီးနေတဲ့သူအဝင်အဝင်မှာအနေတိုက်အဲဒီပြင်နေတဲ့သူဒီအဝင်ဝိုင်းကလည်းလည်းမပြောက်ဘူးပြင်နေတယ်လို့ဆိုတော့ဟာရအပြင်းပြနေတာဆိုတော့ပြောရတယ်ပြီးတော့ခွဲပြီးတာလားပြင်နေတာပြင်ရတယ်ဆိုပြောရတယ်ဘာကောင်းလို့ဒီလိုဒီခေါင်းနဲ့လဲလို့ကိုယ်ကပြီးတယ်လို့ထင်တယ်။ဒါကတော့အကုန်လုံးကိုကိုယ်ကပြီးတယ်လို့ထင်တာပဲ
안면은 내려. 그건 그거 미라고. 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 그건 그거 미라고.
Google Music de Orange Nayana tiene que hacer un mes y a la Anaya de Google Sulatía que sea de Dicción y Visuro. Ya ni vaya a Google de Jaria, tú ánimo tu uso de Cien, a Google de Jaria, que se lo juega. Que se, son de, me son de mil de Sulatía, que se ve si va, la se lo juega. Mira la Anabisa de Sulatía, me dice que le ve, es mi niña de Elia Tapara, pero no me dice mi niña, que le juega. Pero, tú anas de guía de Becier, una sola, que con mi verma de Guilla, ဒီလိုမျိုးမှာမဟုတ်ဘူးခုကတော့ဒီလိုမျိုးကြီးနေတာဒီဆောင်ပြောနေတာပဲเนาะဒီလိုမျိုးနေတာဒီနောက်ကတမရရဘယ်လိုကြီးတယ်ဒီနေရာတွေကဘယ်လိုကြီးတယ်လို့ပြန်တော့ထုတ်တာကိုတမရညာပြန်ထုတ်တာခေါ်တာအကွာဒါကြောင့်တခါလေကမောဆရာ
်ကြီးတွေကဖြစ်နေတာအဲဒီဟာနာပြင်းနေစရာအဲဒီလူတို့များတော့ကာမင်းတို့ရဲ့ခေါ်ကြနေမှာပါသူတို့ရဲ့ဝီမီဒီယာဘာလို့ရှိရှိရဲ့ဒီဟာကတော့အတူတူနေဒီလိုမျိုးဝီမီစရာတဲ့ဒီတန်တာကကျဲ့လို့ပြီးလို့ဝီမီဒီမှာရှိတဲ့နေ့ဒီတန်တာကပြည်ပြည်ပြည်နိုင်ငံကပြည်ရှိရဲ့ဒီအဟာဝီမီဟုတ်လားနော်ဒီတဘောဓမ္မမှာလည်းဒီလိုတော့ပေါ့ပါဒီလိုမျိုးဒီတဘောဓမ္မကိုဓမ္မရှိတယ်ဒီနိုင်ငံကနေခြင်းလိုက်တဲ့ဆင်းဒီတန်ခါရဲ့တဘောဓမ္မဟာဒီလိုရှိကြတာပေါ့တော့ဒီနိုင်ငံကပြီးတဲ့နောက်ပိုင်းရှိရပါမယ်ဟုတ်လားပဲအဲဒီမျိုးဆိုတော့ဒီဘုရားဘာသာမှာလည်းပဲကဝိဇ္ဇဝါဒကိနာပုဂ္ဂိုလ်တွေကပရမတ္ထပစ္စာကိုအရိယပစ္စာလို့ခင်ထားတဲ့သူတွေဆိုတော့ပရမတ္ထပစ္စာတွေကလည်းဓမ္မတွေရှိတယ်ဆိုတော့သူတို့ကလည်းခင်ဗျာကမှအတူတူပဲဒီလိုမျိုးဒီလိုမျိုးပဲဒီမှာတော့ကအနာဝိပ္ပတ္တာပါလေ။အဲဒီလိုဒီလိုပဲတော့အဲ့ဒီသာသနာကြီးကပါလို့လေ။ပရမဟံဒေသဝါဒသာသနာကြီးဖြစ်သွားပြီမလားကွ။အဲ့ဒီဒေသကွယ်သာသနာကြီးဖြစ်သွားတယ်လို့သာပြောကြည့်မယ်။အန္တမင်းကိုဟောတာကြီးကြီးတယ်ကွာ။တမင်းကြီးဆိုတာကိုဗုဒ္ဓသာပေတွေကတစ်ခိကရေးတဲ့သာပေတွေကတော့ပရမဟံဒေသပါလို့လေ။တစ်ခိကရေးတဲ့သာပေတွေပရမဟံဒေသပါလို့လေလို့ဆိုတာ။ဆောက်ရှာပါမို့ကွာ။ဆောက်ရှာတဲ့အခါကျတော့တိရိစ္ဆာန်ဒုက္ခလက်ထက်ရှင်မဘဂဝိဘုဒ္ဓဒေသရဲ့ကထာဝတ္ထုဟာအတာလုံးပြတာပဲကွာ။ကထာဝတ္ထုဟိုဘက်မှာပရမတ္ထပစ္စာထုံးပြတဲ့အရာပြရအောင်။ဒီလိုပဲပစ္စာထုံးပြတာလေးပဲပြရ။ဒီမှာကထာဝတ္ထုကသာသနာ130ကျော်လောက်ပေါ့ကွာ။နောက်တစ်ခါအဲ့ဒီနောက်မှာထုံးပြတဲ့မိလိဏပညာဝတ္ထု၊မိလိဏပညာဝတ္ထုကသာသနာ450လောက်ပေါ့ကွာ။အဲ့မိလိဏပညာဝတ္ထုလည်းပထမဆုံးပြဿနာကိုကကထာဝတ္ထုရဲ့ပထမဆုံးပြဿနာကပုဂ္ဂလောဥပ္ပလပတိသစ္စာပရမတ္ထနာဆိုတော့ပုဂ္ဂိုလ်ကပရမတ္ထအရရနေတာ။ဆိုတော့မိုးရဲ့ကြီးငါးမျိုးမျိုးရှိတယ်။အဲဒီကတော့အရိစ္ဆာဘက်ကစပြောတယ်။ဒီမှာခွန်ကျန်းနဲ့ပါဝင်နေဆိုပြီးအသိခံထားတဲ့ကထာဝတ္ထုကြောင့်ပေါ့ကွာ။အဲဒီကထာဝတ္ထုကြောင့်အစတုန်းကစားလုံးကကိုယ်ကငါးဒီတစ်ပတ်ရောက်ကြပြီမှာပုဂ္ဂိုလ်ကတော့အကုန်ချက်ပြထားတာကွာ။ဟုတ်တယ်။အဲဒီတော့အဲဒီခုနကတန်တန်ရတဲ့ခါရတာပေါ့ကွာ။ဒီကမှတော့လည်းဖြစ်နေတာ။အဲ့ဒီတော့ဒီအပြင်ကနေလာတယ်။ဒါဝင်စတော့အရိယပစ္စသာသနာကပြီးတော့ပရမတ္ထပစ္စသာသနာကိုရှေ့ပြောင်းသွားယူတဲ့ပစ္စနာလို့ဘယ်လိုပြောမလဲနော်။ဟုတ်ပါဘူး။ဟုတ်ပြီ။အဲ့ဒါအဲ့ဒီနိုင်ငံရဲ့ဒါဒီကံကြမ်းရဲ့ဇာတ်ကောက်စုပေါ့။ဒါကဒါဝိဓုဟာကိုယ်ကဒီလိုဆက်လာသာလုံးပြသနာမှာဟဲ့ပြောတာ။ဘာကံကဒါဝိဓုရေပဲကဒါဝိဓုရေဆက်ပြီးချက်တွေအပွင့်ကြီးရေချင်းဝေရေဆက်တာအခုမြင်ရတော့ရှိတော့ပေါ်လာတယ်လေအဲ့ဒါပါလေဆိုရင်တာဏီရောနောက်ကျတော့ရှိတဲ့အခါမှာပေါ်လာတယ်မိမိကစီတာဝတ္ထုကြောင့်မိမိကမိမိဝတ္ထုကြောင့်ကြတော့ပါပြောလဲဆိုတော့ရှင်နာဒေနာကိုမိမိကမိမိရနေပြီးတော့ပထမဆုံးပြဿနာမှာဘယ်လိုမိလိုက်လဲဆိုတော့ရှင်နာပြန်နာမှာဘယ်လိုခေါ်လို့ပြရလဲဆိုတော့အာငဏနဲ့နာဂဒေနာဖြစ်တယ်လို့ဖြစ်တယ်နာဂဒေနာဖြစ်တယ်လို့ဆိုမလို့နာဂဒေနာဆိုတာခေါ်ရလို့ဖြစ်တယ်ဒီလိုကြတော့ပုဂ္ဂိုလ်တော်အားရှင်နေတော့လို့ပရမတ္ထအရှင်မြတ်ဘုရားဆိုတော့အဲ့ဒီပြောတာကပါခင်ဗျာမိမိနဲ့ပြောတဲ့လဲဆိုတာဟာတကယ်မရှိဘူးလဲကံကိုခေါ်လာလည်းမဟုတ်ဘူးအဝိမိုးခေါ်လာလည်းမဟုတ်ဘူးပြိခေါ်လာလည်းမဟုတ်ဘူးလို့ဆိုတာမျိုးပေါ့ကွာပထမဆုံးမိမိနဲ့ပြောဆိုကြတယ်ပထမဆုံးကတည်းကအသာပါလားဟုတ်လားဟုတ်ပါဘူးအဲ့ဒီကတော့ဝဇိကာဒေဝိမာကလေးပြောခဲ့တဲ့အဲ့ဒီဥပမာကလေးတိုင်ပေါ့ကွာအဝိဇိကာဒေဝိကာတော့ပြောခဲ့တာကတကယ်တည်းပဲတမျိုးပါဒီကောက်ယူပြီးတော့ဆင်းထားတာကတော့အတိအကျတမျိုးပါဟုတ်လားအဲ့ဒီလိုဖြစ်တဲ့အတွက်ကတော့တကယ်ကမိမလေးမလို့ဟုတ်ဘူးလို့ပြောချင်တယ်နော်။အဲ့ငါပြောမယ်ပန်းနေလေကြောက်မသွားတာဆက်ပြောမယ်ဆိုရင်အဲ့ဒီလိုတဲ့ပညာဝတ္ထုကျန်တာကထာဝတ္ထုကျန်တဲ့အကျိုးဖြစ်တယ်ပါ။ဒါကတော့ပုဂ္ဂိုလ်ကိုယ်ကတည်းကမဟုတ်ဘူးကွာ။ကထာဝတ္ထုလို့ခေါ်တဲ့ဒီဝိညာဝါဒီကောင်းဆရာတော်ကြီးရဲ့အဘောဂရီရဲ့အမှုရှင်ပေါ့ကွာ။ဒါပေမဲ့ဒီကနေ့လေးဘုရားဝါဒရဲ့တဏ္ဏကိုကြံ့နေတဲ့သာဝတ္ထုပြောပါလို့ဆိုရှင်ကမိမိနဲ့ပညာဝတ္ထုကြံ့နေကြပါဘုရားအဲ့ဒီကနေ့ကနောက်တော်တော်လေးကြာလာလို့သာသနာ950လောက်ရောက်လာတဲ့အခါကျတော့ဝိတ္တုနဲ့ကျမ်းဆိုပြီးတော့ကျမ်းစာပမာဒီမှာတော်တော်ကြီးဒီကောင်းကောင်းနဲ့ကျမ်းစာရှိတယ်ပေါ့ကွာအဲ့ဒီကျမ်းကတော့ဘာဝနာကျမ်းကြီးလို့ပြောရမယ်ဘုရားကတော့တဏ္ဏကျမ်းကြီးပေါ့ကွာတော့ကျမ်းကမြင့်တိကျမ်းရဲ့သဘောတရားကျမ်းတွေဆိုတဲ့အမှန်ပြည့်နေပညာဝတ္ထုကသဘောတရားကျမ်းကြီးတော်လည်းဒီအလုပ်ကြီးကြီးချင်းနဲ့အခုငါကျတော့ချက်ပေါ်လာပေါ်လာတဲ့ခါကျမှတိတိခွားခွားလုပ်နေမျိုးပြတော့တာကွာအဲ့ဒီပြတာကလည်းခုနကအာမရှိဘူးမရှိဘူးတော့ရောက်ကြမင်းမှမရှိဆိုပြီးတော့ဒီပရမတ်သစ္စာတွေကိုတော်တော်တင်နေကြရတယ်ဆိုတော့ဒီလိုပါတော့သဘောတရားကျမ်းနဲ့အလုပ်ကြီးနဲ့ဆိုတော့အဲ့ဒီပြီးလို့ကြပြီးတော့နောက်ပိုင်းကျတော့အထူးကိုမပေါ်တော့ဘူးအဲ့ဒါကြီးအတိုင်းကိုရင်းရင်းနဲ့လိုက်လိုက်
ากกว่าอยู่ในแม่เท้าเนี่ยน่าจะเจอได้สิยาวหลานไปดีกว่าเท่าไหร่แต่เดี๋ยวดีประมาณเดือนสักอ่ะเอ็งคิดดูนะดีมาตกอ่ะช่วงนี้เนี่ยดีอะไรก็จะรู้ดีงานดีประมาณยี่สิบเซนเนี่ยไม่ยืมดีกันละกูดูที่บ้านที่ลูกเรียนดูสิว่าไหนยืมตาจานมาโอเคละลูกตาจานนั่นเราก็มาเนี่ยพี่เจ้าอันนี้เนี่ยถ้าตัวเราเนี่ยตัวเราเป็นตาลูกตัวเราละลูกนายลูกยืมตังค์ที่เนี่ยป่ะแต่ดูเออปัจจุบันกูมีลูกมีเจ้าหน้าที่กูมีลูกสาวกูก็ได้ทำมากูมีลูกอ่ะเจ้าหน้าที่ก็ได้เจ้าหน้าที่ก็คือว่าแต่เดี๋ยวถ้าจ้างเราชื่ออื่นว่าแต่ละเดือนเดือนเดียวเลยดีกว่ามีเดียวเลยวันนี้ก็วันที่การนักศึกษาเรียนดูแล้วก็บริมาณที่วันเดียวเองมันย้อนสิบล้านกว่าย้อนมาเลยมั้งนะดีกว่ามีเดียวจะมาสักอันหนึ่งมันย้อนสิบล้านกว่าย้อนมาเลยมั้งนะป่ะอันที่เรียนเรียนมาเลยสินะตู้อาจารย์ตู้อะไรเนี่ยเราอาจารย์ยี่สิบล้านกว่าไปเพิ่งเรียนมาสักเรียนตัวเองเรียนนี่ตัวเราอยู่กับเรียนนี่จริงๆได้สิ่งนี้สักเรียนนะฉันไม่รู้ว่าอยู่ตรงไหนอยู่ที่ไหนอยู่อะไรที่เขามาตัวเรียนตรงนี้ใช่ไหมพ่อเราไอ้เรื่องนี้ตรงนี้ที่อ่อนดีตรงกว่าดีเด็ดฮะพาเรื่องมาตรงนี้สุดที่เราใช้มาเลยกว่าสิ่งนี้สุดไอ้เรื่องการงานอะไรจ้าก็แล้วกันการงานอย่างเราหามูลีสุดที่ดีกว่าตัวใครจ้าตั้งมีจะคุยแต่ถ้าเราตัวเราหาดีที่คุยอะไรสมมุติแล้วตัวตั้งมีอะไรจ้าล่ะตั้งมีอะไรจ้าล่ะลูกศิษย์นั่นมีอะไรน้อตั้งมีอะไรจ้าหมดอ่ะเงินที่ได้เข้ามาตัวเราก็ดีกว่าเนี่ยลูกศิษย์เองไอ้ดีกว่านั่นเลยแต่ละชาติข้างมาเรื่องเลยมันจะขี้มาหมดตัวเราดีดีเจ้าเราเรียนเรื่องศิษย์ก็ตัวได้ยี่อะไรไอ้เจ้าดีเรื่องอะไรมาขี้มาบ้านนี่เนี่ยขี้มาบ้านนี่เราขี้มาของเราอ่ะตัวเราสู้เลยเว้ยถ้าเราเรียนตัวหาดีดีสุดแล้วอยู่ตัวเสียดีมาได้เลยข้ามาเลยเนาะเดี๋ยวอยู่เลิกดีดีกันสิลูกตาไม่ต้องนะเลิกมันสิลูกตาตอนนี้เราเนี่ยในเรื่องลูกมหาลูกสับปีเดียมาเลยเนาะตอนนี้ในเรื่องเฉพาะการตอนนี้เรื่องต้องยังไงตอนนี้ต้องยังไงเด็กอันนี้ย้อนดูเลยยังไงเลยเว้ยอันนี้ว่ามันยังไงเนี่ยดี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 ซึ่งซึ่งอะไรเนี่ยว่ากวนล้านเนี่ยนะทุกคนเลยกูเนี่ยยืนยันเลยว่าตู้มันก้องกูละวะไอ้เรื่องยืนยันกูเนี่ยมาเนี่ยกูมันเลยเด็กยืนยันมาก็มาเลยสับปีเดียมาเนาะไอ้เรื่องดูดีอะไรวะนะดูดีเงินก็สิเดียวเอาเงินก็ดูดีเนี่ยวะนะดูดีมากเลยสิวะตอนนี้เองดูดีเป็นอะไรดูจังนะไอ้ที่ทำดีเยอะแค่ไหนจ้าซื้อแล้วอะไรเนี่ยมันไม่รู้อ่ะมันไม่รู้เด็กเล็กดีเลยไม่กินเนี่ยมันไม่เบี้ยวเลยเบี้ยวดีเลยไม่กินเนี่ยมันไม่เจียนเลยเจียนดีเลยไม่กินเนี่ยมันไม่เนี่ยสุดอายุไม่ทันเนี่ยบอกว่ามันไม่กูน่าจะลามันน่าจะลายักษ์สีลาบีลาบีลาว่าจะลาไอ้มาเลยไม่กินนี่เป็นไปไม่ได้เลยพี่เจียนี่เด็ดแต่ภาวะนี้เลยพี่เจียนี่ละนี่ไม่จริงนะสิมันไม่ตายอ่ะตายไม่ยากหรอกเนาะตายไม่ยากมาถึงสุดแล้วลิขิตวายเป็นลมลิขิตวายเป็นลมนะที่โอ้ยอาณาคงได้สิ่งต่อจากนั้นตายไม่มาหรอกเนาะตายไม่ได้แล้วเดี๋ยวอาดีบอดี้อะไรหรอตุ๊กใจสูงบอดี้เสียมาเลยอ้าวมีเสกวันนะแล้วเดี๋ยวดีดีมาดูกันนะเนี่ยแต่ที่เดียร์อยู่ใจนานลูลูสุราแท้ตุ๊กอะไรตุ๊กใจเนี่ยอันเดอร์เนี่ยเนี่ยตุ๊กยิ่งด่าเลยอาชีพไม่บอกว่าแต่เราลูลูลูต้องกลัวดีดีไหนอ่ะลูลูอ่ะดูเหมือนยามาบ่หลับอ่ะลูลูอ่ะมาท่าไหนอ่ะเรื่องไม่ขันยากหรอกว่าแต่ลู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 ต้องกลัวดูแต่บอกได้แล้วดีดีไหนกับอาชีพเนาะด่าเนี่ยดีดีเลยยาวเนาะอีตรงกองด่านเนี่ยดูดีเลยอ่ะกูด่าอะไรเจ้ามันอ๋อดูแล้วอยากไปทำอะไรก็ล่ะไม่รู้ด่านอะไรเนาะเดี๋ยวอันนี้ก็เล่นเล่นดูแล้วก็บล็อกคนอื่นที่เราไม่รู้ที่ด่ากูด่าอะไรก็ล่ะแต่นี่เหรอกูด่ากูในงานนี่เลยโดนใจจะหลับกูด่าเท่าไหร่กูเจ้ามันก็ล่ะแต่กูด่าเนี่ยในงานนี่เลยกูไม่เจ้ามันหรอกตัวเดียวนี่กูตายหาป่ะตัวเดียวนี่ตั้งแต่กามาดูนี่กูเจ้างาเจ้ามันมึงจริงจริงก็ล่ะไอ้เนาะที่เรามาได้เจอกับว่าได้ดูดูกันมากกว่าดูดูเนี่ยต้องเปลี่ยนด้านเอาตรงนี้มาด้วยค่ะถูกละนี่นี่ไม่ดีจริงๆว่ะเวลาที่จะเรียนรู้ทั่วอยู่ดิแต่เนี่ยยิ่งชาตัวอะไรนี่มันไม่เอาละถูกละเนาะยิ่งชาตัวอะไรอ่ะชื่อไม่เอาคู่กันครับอ่ะทีเนี้ยเดี๋ยวน่ะอาจจะได้ดีเลยสินะครับแต่วันนี้ไม่ได้เลยสิสินะได้เลยสิ
လို့ရှိနေတော့ဗျာ။ဟုတ်တယ်။ဒါပေမဲ့ဒီနေရာကြီးထားပြီးတော့ဒီသားတွေပေါက်သွားနေမှာတော့ဗျာ။ဒီတော့မင်းမကြည့်ရပါဘူး။ဒါလည်းလူလားမြောက်ဖို့တဲ့။ဟုတ်လား။ဒီလိုတော့ကြည့်ရင်ငါအချင်းချင်းခံနေလို့တဲ့။ဟုတ်တော့။ဒီတိုင်းကြီးဒီဘက်ဆိုတာငါနဲ့ဒီကြောင့်ပါရီလို့ပြောကြတာကွာ။ဟုတ်ပါဘူး။ကလေးကတော့လေးရနေကြစရာကျောင်းစီလို့လုပ်လို့ကတော့ကောင်းဆုံးလို့ကွာဟုတ်ကဲ့ဗျာဒီမှာတော့ကမ္ဘာကြီးလေးနဲ့တနင်္ဂနွေနေ့ကိုဆက်ချင်ပြီးကြတာဟုတ်လားဘယ်လိုလဲဆိုတော့ဒီမှာလားငါတော့ပြောနေတယ်ကွာပြောရရင်ရောက်မှာတော့မသိဘူးဥပမာတို့ဗမာပြည်မှာညခိုင်းရတဲ့ယောဂါတွေပြုတယ်လို့ဆိုတာလေသိရခုလေဆိုတာကြားတယ်ကွာဒီနယ်ဒီမှာလည်းညခိုင်းတဲ့ယောဂါဗမာတွေရှိတာပေါ့ကွာဘုန်းကြီးကူလာတော့ဆရာရဲ့ရေရွက်ကိုလည်းကြားရတော့တဇန်းစားလေ။ဟိုဒီပေါ့လို့လာမထုတ်နိုင်တဲ့ပြည်သူတွေမျိုးတွေဘာတွေလို့အဲဒီကျွန်တော်တို့ကကူလာတဲ့ပြည်သူတွေဘာတွေကြားနေပါလား။ကြား။ဘုန်းကြီးကမြန်မာနိုင်ငံရောက်တာဒီဆူတာပြည့်နေတာလို့။ဘုန်းကြီးလည်းပါတယ်။ကြက်ကြီး။ဘုန်းကြီးစီပါရင်မြန်မာနိုင်ငံကကြားနေပြီ။ကိုယ်ကလည်းပေါ့မြန်မာနိုင်ငံရောက်တာပြည်တာ။ဘုန်းကြီးကလည်းမြန်မာနိုင်ငံကလို့ဒီတိုင်းမျိုးကမြန်မာနိုင်ငံရောက်တာကူရဆိုတာ။ဒီလိုခန္ဓာယောဂပျောက်သွားဖို့ဆိုတာကဲတိုးလို့ရတဲ့တိုင်းကြီးရဲ့စီဝါရေးတွေမှာညခံဆက်ယောဂမရလို့မျက်စိမကွယ်တဲ့လူတွေညာလာလို့ဖြစ်တယ်။စီဝါရေးပိုကောင်းကြီးရဲ့ဆိုတဲ့သဘောနဲ့ဆိုတော့ဟိုဒီလိုတောင်းလို့ပေါ့ကွာ။ဟုတ်ပါဘူး။တိုးလို့ပေါ့ကွာ။ဒါကတော့ညခံဆက်ယောဂဆိုရပြီးတကမျက်စိကွယ်တယ်ဆိုတာလမ်းတော့အောင်မယ်။ဟုတ်ကဲ့။ပြပါလား။တန်းတန်းကလေးရှင်တော့ပြင်တရားတွေတစ်ထောင်ရှိရှိမှာပါဟုတ်ကဲ့ပါဒီလိုလို့လောအားကြီးကပြတ်တာကိုတော့မှာအာသူ့ဆုံဆုံရဲလို့မြင်တယ်နော်သူတို့ဒီလိုမျိုးဆုံဆုံတာကမြင်နေဆိုတော့ရှင်သူ့ဟောင်းဒီတရားဓမ္မကြောင့်ဆုံဆုံတာတော့ဘာလဲဒီနဲ့ကိုဒီအခုဒီလိုမျိုးပြောချင်တယ်ကွာဟုတ်ပါဘူးပြန်လာပါပြန်ပါဆရာယောဂကြောင့်ဒီလိုမျိုးဆရာယောဂရပြီးတကလားဆောင်းဆောင်းနဲ့တော့အလုပ်မလုပ်နိုင်တဲ့ဒီလိုမျိုးနေနေတယ်အဲ့ဒီကြာရပြလို့နော်အဲ့ဒါပြောင်းပြီးကြာမြန်မာပြည်ကိုလောက်တာနော်ပြတော်လေးတို့ညံပြီးလို့လောက်တာမလားပါတာအဲ့ဒီမျိုးလို့ဟောနာရီဟောင်းလို့မျိုးဒီကဲပရမတ္ထဒေသတွေကိုရှုရတာကြောင့်ဒိဋ္ဌိကစူပါဆင်မမသိစူပါဆင်မမသိရေမှုဆင်မမသိကိုယ်ကိုယ်ဘာမှမသိတော့ပါအဲ့ဒီမျိုးအရှိရောက်လို့ဆုံးဆုံးရတာကတော့အခါမခါရောအများကြီးလို့အဲ့ဒါကိုပြောချင်တာပါဟုတ်လားနော်အဲ့တော့အဲ့ဒီမျိုးဆုံးရှုံးလို့ရှိရင်ဒီမှာဘာညာညာဘူးကွာ။ဘာလို့လဲဆိုရင်အဲ့ဒီပရမတ္ထဉာဏ်လက်ခံလိုက်တဲ့အတွက်ကံနဲ့ပတ္တိကလေးကပြီးတော့ဘယ်လိုကုလညာလို့ကုလနဲ့ဒီမှာရှိနေတာကလည်းတို့ကံကြီးကဘယ်လိုတန်ရနေတာလဲကွာ။ဒီဘက်ကပြီးတဲ့ကံကြီးတွေညံ့နေတာနဲ့လို့လိုက်တော့ရှင်ရှင်ကြီးရှင်ရှင်ဖြစ်နေတယ်ဆိုတာဒီဘက်ကပြီးလို့ရနေတာလို့အဲ့ဒါပြောတာကွာ။အဲ့ဒါကဒီဘက်ကတို့ရှင်ရှင်ကြီးရဲ့ရှင်ရှင်ဖြစ်ပြီးတော့လားရှင်ရှင်ဖြစ်နေတဲ့ကံကဒီလိုတာဟုတ်ဘဝကဘယ်လိုကံကြောင့်ဖြစ်နေတာဒီလိုအခုဖြစ်နေတဲ့ခြင်းရင်းတာဒီလိုဒီအခုဖြစ်နေတဲ့ခြင်းရင်းဖြစ်နေတယ်ဆိုတာဟုတ်ဘဝကလုံးလိုက်ပြီးသားအတိုင်းဖြစ်နေတာဖြစ်တဲ့အတွက်အကြောင်းလေးလို့ညာဘူးဟုတ်တယ်လို့မျိုးကြီးကခံစားရမှာပါကွာအဲဒီလိုခံစားလို့ဆိုဒီခြင်းရင်းကြီးကပိုင်းနေတဲ့မိကန်းတွေအားလုံးကဒီလိုတညာတော့ဒီလိုနေတော့ဖြစ်မှာတော့အဲဒီလိုမတူညာတော့ဆိုတော့ဒီခြင်းရင်းကြီးကဒီအရူကဘယ်တော့မှမပြုတ်ဘူးကွာဒီကောင်းနေမှာလည်းပါရှိသေးတယ်ကွာ။ဒီကလေးကတခါတည်းအဲ့ဒီလိုပဲကိုယ့်ကိုယ်ကိုအားဆိုးသွားတဲ့အဖြစ်နဲ့ပဲကျုံတာကျုံတာ။အာဒါရီအနိစ္စမျိုးတွေပဲ။ဒုက္ခမျိုးတွေပဲ။အနတ္တမျိုးတွေပဲအစိုးရတာပါလို့ရှိရမှာပါကွာ။ဒီလိုလည်းလောက်မိုင်းကြမ်းကတော့ကတော့ကဒီလိုဘယ်လိုမျိုးပြည်ရအောင်မှန်းမသိဘူး။ဟုတ်လား။ဒီမှာကျန်းစော်ကနေတဲ့ဒီစရာတော့ကဲအာဒါမကောင်းလို့ကွာ။ဒီဘာတို့ပြောင်းမှာပဲလေဆရာဘယ်လိုမှမဟုတ်တော့ပါဘူးတကယ်တော့အနေကြတယ်တဲ့ကိုယ့်ကိုယ်တောင်ပြောရတာပဲလေတဲ့ဘယ်လိုကဘာလို့တော့လဲတော့ကိုယ်ပါတတ်မှာတော့ဟုတ်တယ်လို့ဒီရှင်မျိုးကုန်နေတဲ့တင်းတူကြီးအချာတင်းတာမှမဟုတ်တော့ပါဘူးရှင်မရတော့ကြိုက်တာပေါ့ဟုတ်လားတင်းတူရှင်ရတာဆိုတော့ဒီလိုပေါ်လာလို့ရှင်ဒီဘက်မှာအေးတာပဲကွာဟိုအနောက်တိုင်းမှာလည်းအင်းကြီးကနေပေါ်လာတာဒီလိုကကျွားလူကျွားလူနဲ့ပြည်ပြည်ဝင်ဖြစ်လာတယ်ကွာရှင်ရင်းကနေလို့ပြည်ကြတာမဟုတ်လားတော်ရကုန်ပြီပါလေဆိုတာအဲဒီကြီးပါလား။အဲဒီလိုမျိုးရိုးရိုးကလေးတော့ရင်ဒီကိစ္စမျိုးပြည်နာကြမှာတည်တာလေ။ဟုတ်ကဲ့။ရိုးရိုးကတကယ်ရှော်ရင်တော့ဒီကိစ္စမျိုးကတော့တန်တူရှိမှတည်ကြတယ်ကွာ။ဟုတ်လား။ဒီနေ့ကတော့ကဒီနေ့ကတော့လုံးချမ်းငါတော့တာဝန်အားဖြင့်ဒီလိုမျိုးတွေကိုတည်ရတယ်ရေလုံးလုံးစစ်တမ်းတွေကမျိုးကောင်းစစ်တမ်းတွေကတော့ဒီလိုမျိုးပေါ့ကွာ။အာ
这个危险的话题不过刚才呢刚才讲的是破坏家用的破坏的那我问你怎么搞的吧那个呢那是你们那是你们这个第一个当然是看你的话是因为那车上行李没不可能行李没这种话题不一样管因为行李没很好可以把行李没那跟人家问题都有提到管因为后面你在哪里出来的一定要越来越对那不是不是这个地方阿爸的压力一块是吧而且阿爸的压力一块发漏的那些你的话对呀我不会被唱歌的不过流都光顾检查啊对啊后来呢对啊咱们那边想是不是这个地方我检查了呢啊哎不是光顾检查这个地方我不是咱们那边已经那漏了有点出啊这个地方我很不过流的都在刚刚那边的不过流啊，那你不是在高山上那边的不？那个不过的呀，在开的，今天不老妈妈，不这样别别，哎呀，我这样命嘛，要吃的路，你他们就要啊，不要这样嘛，哇！咱们这边不过的话，要讲你妈妈好的出来，刚好拿到这个呢，哪里比他妈的？哎，你怎么的妈的气？好了吧？你怎么的妈气你了都？你怎么的气了？都他妈气你了，不对，你老狗。跳跃大路都跳跃大路是的然后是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 然现在不能让你来去面对关于这些人让你管理一些管理这些东西不能这么有钱吧因为这么多年出来的都不会拿起你啊你不错都不会买的啊你要都会看他那里有钱的原因然后你跳就不用了哇然后你有多少人多的钱然后你都不用了哇然后都能用力就不见的啊把这些买的你不能让你想游戏你不能让你想游戏的对不对啊那你让你看的不能让你想新婚叫不能看到的没不能动工呀就是给你做出来的话对吧那你说你不能让你想新婚叫等到把这些衣服已经行今天能干的出现今天能干的出现今天能干的吧要不然你不要把你不要让我给你的事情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 给你然后你不用管公司就在哪里哎公司那边的这个有信用卡公司的这个哎你会跟你说别买信用你不用用信用卡对吧但是有用啊就不行啊对吧那么那个不算也出当中将来其实也不用了吧拿出去了给他那这扣的东西其实不用了给他啊那怎么样给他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 
ောင်းနေပြောခက်တာပေါ့နဲ့ဒီလိုပြောတယ်ဟုတ်ခက်တယ်ဘယ်လိုတော့အနည်းသားရဲ့အနက်ကိုသူကဥပ္ပံပြောနေတာပါဟုတ်အနည်းသားရဲ့အနက်ကိုဥပ္ပံပြောရတာသူကရေနှမကြည့်နေတယ်ဘယ်လိုလဲမသိဘူးကိုယ်ကိုမကြည့်တော့သူကဘယ်လိုလဲကိုယ်ကြည့်တယ်ကိုယ်မဟုတ်တာလည်းရှိတယ်ဘယ်လိုကြည့်ရမလဲကိုယ်မဟုတ်တာလည်းရှိတယ်သူကမိဒါလည်းရှိတယ်ခင်ဗျာဒီမိဒါဟောတယ်ဟုတ်ပါမယ်မိဒါဟောတယ်လို့မိဒါကကြီးရင်းနေတယ်အတ္တတရားလည်းဟောတယ်လို့ပြောတယ်အဲဒီလိုလည်းရှိတယ်ဒုက္ခရဲ့ကတ္တနာဒုက္ခမိဒါပဲဟုတ်ပါဘူးဒီလိုကဒုက္ခကိုဆင်းကျင်တယ်ဘုရားကအဲဒီလိုကြီးရင်ဒီလိုကဒုက္ခကိုဆင်းကျင်တယ်ဒုက္ခကမိဒါဖြစ်တယ်လို့ဆိုရင်ဒီလိုကမိဒါကိုဆင်းကျင်တယ်ဘုရားကမိဒါကိုဆင်းကျင်တယ်ဆိုရင်အတ္တကိုဟောတာဒါကဘုရားအနိဒာကြီးဟောတာမဟုတ်ဘူးအနာလည်းဟောတယ်ဒီလိုပြောမှာမလားကွာဘယ်လောက်ကြည့်ပြောမလဲလို့ဆိုကြဒုက္ခပစ္စာတန်ချက်သိရမယ်ဒီနည်းနဲ့ရမ်းမဖြစ်ဘူးဟုတ်လားအဲ့ဒါဒုက္ခကဒုက္ခပစ္စာအနတ္တဖြစ်တယ်လို့ဆိုကြအနတ္တကဒီနည်းနဲ့ရှင်ပြရတဲ့အဲ့ဒါပြောခဲ့တယ်ဖြစ်ဘူးဟုတ်လားနော်အနတ္တကဒီနည်းနဲ့ရမ်းမဖြစ်ဘူးဘယ်လိုလဲကျန်းကအဲ့ဒီအနတ္တကိုဒုက္ခကိုအနတ္တဖြစ်တယ်ဒီနည်းနဲ့လိုက်တယ်အဲ့ဒီအနတ္တမျိုးပေါ်မှာမျိုးဝိပါဒိတက်ဆုပ်ပါလိသူ့နေတယ်အခါအာရမရှိတာကိုဖြစ်ပါတယ်ဒီလိုကွာတော့ရောက်ပါလားအဲ့ဒီကွာတော့ရောရဖြစ်တယ်ကြောက်မှာပါကံရောရဖြစ်တယ်ကံရောရလည်းပဲဒုက္ခဖြစ်တဲ့အနတ္တရဲ့အကြောင်းလို့ဆိုတော့ရောရအတ္တမဟုတ်ပါဘူးဟုတ်အတ္တတိုင်းမှာမဟုတ်ပါဘူးဒီလိုဒီဒုက္ခကအတ္တကိုဖိတ်ကြည့်တာဖြစ်နေဖြစ်နေဟုတ်တယ်ဟုတ်လားဟုတ်ဆိုတော့ဘယ်လိုပြနေကြတာလားမိမမနေတာအတ္တဆိုရင်မှာလေဟုတ်တယ်ဘုရားကွယ်ဟုတ်တော့ဘုရားကဘုရားအနတ္တမအနတ္တလားဟောလားဟုတ်အနတ္တရေးဟောတယ်ဒါကြီးနဲ့ဟောတယ်ဘုရားကရေးပြရင်ပြည့်ပြည့်ချင်းနဲ့ဟောတယ်အတ္တလည်းဟောတယ်ဒါကြီးနဲ့ဟောတယ်ဟဲ့တော့ဒီလားပြည့်ပြည့်ချင်းနဲ့ဟောတယ်ဘယ်လိုရင်းပြောပြချင်ပါလားဟုတ်လားဟုတ်ပါဘူးဘုရားကတော့ဒါကြီးကတော့တုတ်တန်လို့ဘာလို့မှာဘုရားကဘုရားကဒီလိုလိုက်ဆိုင်နေကျောက်ပတ်ကိုစစ်စစ်နားတော်လို့မရှိနေတော့ဘုရားဘာသာတရားကိုကျောင်းနာဘူးကျောင်းနာဘူးစစ်စစ်နားတော်လို့နေပြီးတော့ရှိရတယ်မရှိနေတော့ပါအဲဒီကျတော့ဘုရားထံသွားတယ်ဘုရားထံသွားတယ်ဆိုတာတရားမဟုတ်ဘူးကွာတရားထုတ်တယ်တရားထုတ်တယ်ဆိုတာဘုရားကဖြစ်ပွားနေတဲ့ဖြစ်ပွားချက်တွေဟာအတ္တရဲ့စိတ်ဆန်းချက်တွေလားအနတ္တရဲ့စိတ်ဆန်းချက်တွေလားလို့ခေါ်ဆောင်ပြီးတော့အနတ္တရဲ့စိတ်ဆန်းချက်တွေကိုဆိုလို့ရှိရင်ဒီတင်ရရဲ့ဒီကလာအဲ့ဒီအနတ္တပေါ်မှာအာလယကွာပြီးသမုဒ္ဒရာကျင်းလာကြမှာလို့အတ္တတက်တက်ကလေးနဲ့အနတ္တမစီရဲမခိုးရဲအတ္တတက်တက်ကလေးနဲ့ပြီးရအောင်ပြန်လာပြီးကျင်းလာနေတာဒီနေတဲ့လုံငန်းကိုအခုတည်းကအထုတဲ့လုံငန်းဒီနောက်ထုတဲ့လုံငန်းကိုခေါ်လာကွာဟုတ်လားဒီကတော့အနတ္တရဲ့အတ္တရဲ့လို့ဆိုတာအခုကရောမှဖြစ်ဖြစ်တာဒီကလူတွေဒီမြန်မာပြည်လောက်တဲ့ဒိဋ္ဌိစိတ်ကဟုတ်လားအကြမ်းတမ်းနေတဲ့ခဏငြင်းကြနေတဲ့ဖြစ်ရည်ဖြစ်ခြင်းဘာသာဒိဋ္ဌိအတ္တဒိဋ္ဌိအတ္တလို့ပေါ့ကွာအဲ့ဒီလိုမှားမှာဒိဋ္ဌိစိတ်ဒိနာကိုပြီးခုံပြီးတယ်လားဒိဋ္ဌိစိတ်ဒိနာနဲ့ဉာဏ်မကုန်တဲ့နည်းဘုရားတို့လည်းနေတယ်ဆိုတာသိလို့ရကွာဟုတ်လားကွာဟုတ်ပါဘူးသိချင်းသိဉာဏ်ရတယ်သိလို့ရကွာအဲ့မှဒီကကျန်တဲ့ဒိဋ္ဌိကဟုတ်ဘူးဘယ်မှာဟုတ်တဲ့အကောင်ကဒီလိုဆောင်ပြီးကြတာမြင်နေပြီ။အဲ့တော့ဘယ်လိုပါလို့ပြောရတယ်လဲဆိုတော့နတ်တာနတ်တာကြီးကိုပြောမှာပေါ့ကွာ။အဲ့တော့ဒီလိုလာပြီးကြတာ။ဒီလိုမဟုတ်ဘဲနဲ့ဒီလိုဆောင်ပြီးဒီလိုမျိုးကနေလေအရာဒုက္ခရှိ။ဒီကောင်အပြောနဲ့ကျင်းတော့တစ်ချိန်ပါလေဆိုတာမျိုးပေါ့ကွာ။အမှန်မြင်တယ်လို့ဆိုတာမျိုးပေါ့ကွာ။ပြောတာဝင်တယ်လို့ဆိုတာမျိုးပေါ့ကွာ။ဒါရှိတယ်ပေါ့ကွာ။ရှိတယ်။တစ်ချိန်ပါလေဆိုတော့ဒီလိုကြားမှုတင်ကြားမှုမလားကြားမှုမကြားမှုမလားမလို့လား။ကောင်းလာပြီပါစေ။ကလေးကလေးတွေကချစ်ပါလေဆိုရှိရကွာ။ဟုတ်။ဒီမှာကလေးကလေးတွေရပြီမဟုတ်ဘူး။ခေါင်းတားရဘူးလို့ပါလို့ဆက်နေလူကြီးတွေအတိုင်းတက်ကြတယ်။ဘာလို့လဲဆိုရင်ကလေးဆိုချစ်ပါလေ။ဟုတ်။အဲ့ဒီမှာကြောက်တော့ပါ။သူကလေဒီလိုမျိုးမျိုးတွေလည်းပါလို့ဆိုရပြီမဟုတ်ဘူး။ကလေးတွေကလည်းကြောက်ရတယ်ပါ။ဟုတ်။အဲ့ဒီလိုဆိုရင်တော့ပြန်လာပြီချစ်ပါလေ။ဒီလိုမျိုးပါတတ်တယ်ရတာလည်းပေါ့ပါ။ဟုတ်။ဒီလိုမျိုးပါရတယ်လို့ဆိုရင်အဲ့ဒီလိုရှိတဲ့ကလေးလေးအားအခါနဲ့ပူတော့ဒီကျန်နေတဲ့ဘက်ကကိုယ်ကိုကျက်တော့ပါအခါတော့ရမ်းနေတဲ့
တော့အဲ့ဒီဆိုရရရမြင်တဲ့မှာရှိပြီးတကယ်ဒီကလေးလေးပေါ်မှာမြင့်မြင့်ပါလာလားလို့မြင်တော့လေအဲ့ဒါကိုအဲ့ဒါလေးကိုဒီကလေးလေးကမုံမှန်ဖြစ်နေလားလို့ပြောမုံမှန်ဖြစ်တာဟုတ်ကဲ့ဒါမှမဟုတ်အတန်းတစ်ခုဝင်လာအတန်းတစ်ခုဝင်လာတဲ့ဆိုတော့ဒီလိုမျိုးတစ်ခုတစ်ခုဝင်လာလို့ဆိုတာဟုတ်ကဲ့ဒါအတန်းတစ်ခုလေအမှန်ကလေးလေးမြင်ပြီးတာကကိုယ်ကိုယ်ကတော့ဖြည့်တာပြရတယ်မြင်လို့မဟုတ်တာပါဒီမျိုးမျိုးရည်ရဖြစ်နေဒီမျိုးမျိုးလည်းဖြစ်နေဆိုကိုယ်ကြီးရဲ့အခြေအနေဖြစ်နေဒီလိုမျိုးကိုယ်ကြီးကျင်းနေလို့မှာပါအဲ့ဒီလိုမျိုးလည်းရနေဆိုတော့ဒါမျိုးတက်ပြီးမျိုးကိုကျင်းနေတော့ဒီမျိုးမျိုးကိုကျင်းနေတယ်ဘယ်လိုလဲအဲ့ဒီလိုမျိုးလည်းမကောင်းဘူးမှာဒီမျိုးရည်ရနေတဲ့ခြားပြီးတာစိတ်စိတ်ဆက်ဆံမှုတွေနဲ့တခါတည်းငါ့ဆစ်ပြီးပြီးသားဖြစ်တဲ့ခုလို့ရှိမှာမလားကွာအဲ့ဒီလိုဖြစ်လာခဲ့လို့ရှိရင်သူတို့လည်းဆက်ကြလာမှာပါအဲ့ဒီလိုဖြစ်တာကွာဒါမျိုးတစ်ခုပါလို့လို့ပြောတာမင်းတို့လည်းပြောရအောင်ပဲဒီတော့တိုးတိုးကြီးပါလေဒီဒီကောင်ဒီလူကြီးဆိုတဲ့သူတွေပါလေပေါ့ပါကိုမြင့်တဲ့အာရုံတစ်ခုဖြစ်ဖြစ်ကိုကြောက်တဲ့အာရုံတစ်ခုဖြစ်ဖြစ်အဲ့လိုမျိုးဖြစ်ခဲ့လို့ရှိရင်အဲ့ဒီအာရုံကိုကျွန်တော်ရဲ့စိတ်ကလေးလေးနဲ့တခါလေးပြုတ်ပြုတ်မှမထားတဲ့မျိုးတွေဖြစ်ပြီးပါလားဒီပိတ်ဆို့မှုကဖြစ်တယ်ဟုတ်ပါအဲ့လိုဖြစ်ခဲ့ရင်အဲ့ဒါတွေနဲ့ကလည်းဒီအဲ့ဒါတွေကကိုဟိုကောင်အဲ့ဒါတွေကလည်းကိုကိုပြုတ်နေတယ်ကလားအဲ့ဒီလိုမျိုးတခြားနိုင်ငံတွေရှိတာမျိုးကိုအားလုံးလည်းတွေ့တော့ဒါတွေပါအမှန်ကြီးသွားတာဒါမှမဟုတ်လို့ကျန်တယ်ဒါမှမဟုတ်အကောင့်မှနေပြီးတော့ဒါရောဆောင်ပြီးတခါလာဒါကိုပြေးနေတာဘယ်လိုပြောမှာလဲဟုတ်တာဟုတ်ပါဘူးဒီလိုမျိုးပြောတာပဲဒီမှာဒီကောင်ကရှင်းတာရှင်းတာတော့မပြောဘူးတော့ဘယ်လိုခဏချတာလို့ရှင်းရှင်းပါတော့အဲ့ဒီရှင်းလို့မရတာ။အဲ့ဒီရှင်းလို့တောက်လို့ရတာလား။ရှင်းလို့မရတာလားလို့ပြောမှလည်းမဖြစ်ရတော့။ဒါလည်းမဖြစ်လို့ဒီလိုလိုချင်တာမတောက်ဘူးဆိုရင်ရှင်းလို့မရပါဘူးဗျာ။ဟုတ်ပါဘူး။ဒါလည်းရှင်းနေရတော့။ဒီလိုလိုချင်တာမတောက်ဘူးဆိုရင်ရှင်းလို့မရဘူး။ဘယ်လိုလုပ်ဖို့လဲ။ဒီလိုလိုတောက်တာကြောင့်ပြန်မတားလို့ဆိုလို့ရှိရင်ဒီလိုကဒီလိုလိုမတားလား။ဒီလိုလိုတောက်တာကိုမတားလားလို့ပြန်ဆက်ရအောင်ဒါမလို့ရတာကတော့ကိုယ်ကနေမလို့ရတာပြောကိုယ်ကတော့လို့ချင်တာပေါ့ဗျာနော်ကိုယ်ကတော့လို့ချင်တယ်လို့ဒါကလေးကိုယ်ကြီးကတတ်တတ်ရှိနေတာကဘာမှမတော့ဘူးနားမလားဗျာဘာလို့အဲ့တော့မတ်တာကိုဘယ်လိုခံရတော့လို့လဲချိန်ခံရလို့ပြောမှာတော့ဘယ်စိတ်လို့မတ်တာစိတ်ကပြန်လာလို့ပြန်လာတာကိုခံရမတ်တာပြောရလို့လေအဲ့လိုမျိုးကနောက်ထပ်ဒုတိယမျိုးချိန်လို့တောက်တယ်လို့ဆိုတဲ့နောက်ထပ်ဒုတိယမျိုးချိန်လို့တောက်တာဘာမှတောက်တာလားသူကတောက်တာလားလို့မြင်ပါဦးလားဗျာ။ဘုရားကသူလူကငတ်တာဆိုလို့ရှိရင်ဘုရားပြန်တောက်တာလည်းပဲသူကတောက်တဲ့ပုဂ္ဂိုလ်ကလည်းရှင်လေးကစောင့်ရတာဆိုတော့ကိုကတောက်တာလို့ခင်ဗျာဒီလိုကျတော့သူကတောက်တာလို့ပြောပါဦးလားဗျာ။ဒါမျိုးပုဂ္ဂိုလ်ရှိပါလေ။ဘာမှကိုယ်ကမှပထမတော့အရက်ကိုလူကတောက်တယ်။နောက်ကျတော့အရက်ကိုအဲဒီလူကအရက်ကိုအရက်ကလူကိုတောက်တယ်ဟုတ်လား။နောက်ဒီလိုကြတော့အရင်ကအရင်ကတောက်တယ်ဒီကဒီကောင်ရှိတယ်ပါဗျာတကယ်လို့ဒီကအမှန်ကန်ကိုပြောရတာဖြစ်တယ်သူကလည်းတော့ဒီရင်းတို့ဆင်းလို့တို့ဆိုတာကဒီမှာမြင်နေပါဗျာအဲ့ဒီလိုမျိုးတစ်ခုကအစိမ်းရဒီကလားဒီလိုမျိုးဒီလိုပြောရမှာဒီကနေဒီကပါလားဆက်တခုဖြစ်ပါတယ်ဒီလိုဆိုရင်လောကမျိုးတစ်ခုဖြစ်ပါတယ်ပေါ့ဗျာလောကမျိုးတစ်ခုဖြစ်တော့ဒီကရေခုလေတောက်ပြီးကြလားပြန်တော့ပြီးတော့ဒီကအင်္ဂါမျိုးပဲဒီကတော့နောက်ထပ်ပြည့်ရောကျန်တော့ဒီလိုစဉ်းစားနေတော့တံခါးစကွန်းတစ်ခုလုပ်တယ်လို့ပြောဆိုရတော့ဗျာဆိုတော့တံခါးစကွန်းဆိုတဲ့ဇာတ်ကားလေးနဲ့တကယ်ပြည့်ချင်းဝင်လာတယ်ပေါ့နော်ဆိုတော့ဒါကတော့ရာဝတ္ထုအပတ်ဖြစ်တဲ့ဖြစ်ဖြစ်တဲ့ရာဝတ္ထုတစ်ခုကဒီဖန်ဆန်းမှုတစ်ခုလားပြည့်ရမယ်ဆိုလို့ဝင်လာနေတာပေါက်ပတ်စဉ်းစားတယ်လို့ပြောဆိုရနော်အဲ့ဒီပေါက်ပတ်စဉ်းစားမှုကလည်းဝင်တတ်မှုပေါက်ပတ်စဉ်းစားတာဖြစ်တယ်ပဲဒီတံခါးစကွန်းနဲ့ပြောမယ်အဲ့ဒါမျိုးတက်ပြီးနေမှာပဲ။အဲ့ဒီရအောင်ပါလို့ပြောမယ်ဆိုသူချင်းချာငါတို့ကအပြစ်ပလုံးချင်းနဲ့တွေ့လာလို့ဆိုဘဝလို့ပြော။နောက်ဘဝဘဝဆိုဒီလိုမျိုးဘဝဆိုတာဘယ်လိုဘယ်လိုဘဝပါလာလို့ဆိုပေါ့ဗျာ။ဒီလိုမျိုးရပါ။မဟုတ်ဘူးအရာတစ်ခုကနေပြီးတော့စဉ်းစားပြီးတော့ဖြစ်သွားနေတဲ့အဖြစ်ကိုဘဝပြောတာဗျာ။ဒီလိုမျိုးဘဝနေပြီးတော့ဖြစ်ဖို့ဘဝပြောတာဟုတ်ဘူး။ဒါမျိုးကလည်းဒီလိုဘဝဒီလိုမျိုးလေးနေတယ်အမှန်ဘုရားတရားကိုဒီလိုမျိုးအတူတူပြောမှာပေါ့ဗျာ။ဘုရားကတော့ဒီလိုမျို
话，你认不认？你认不认？你认不认？妈妈，谁家就是看你专业的干了啊？谁家就是看我有没有专业的干了？谁家就是看你是哪出花的爷的阿哥？阿哥还是那花的干啥？后来呀，哎呦，你是个人忘记。这明明堂堂的女的，哪不怕那个几个女的啊？不把她给手里塞上，你在哪里叫哪里？我觉得我哪里，这屋里的姑娘里又说了，你啥要走了？要多少钱？要多少钱？在里面别的嘛，比如满干的金针菇，还是那个，这里多啊的贡棒，这里多啊的麻将，这里不多的豆腐干了呗，这里真是你这里的，不让吃了。我叫你谁？你是干我叫了叫，大年的里头，他他妈人。怎么这家伙的喜欢什么？哎，这家伙经常跑我的家里边，那裤子要是洗的，我弄不了。哎，你们别说他的洗的，就是叫什么？这个白袜子袜子出来啊，你们别拿好主意，对不对？白袜子的哈，不要看自己的裤子，你要把拉米的啦，再要你要看别的啦，直接你的贴自己的裤子，白袜子不要拉了，或者不要什么？啊，不要你的这个，厉害嘞！哪能好看呢？那你妈呢？你就是可恶啊！用呢用呢，吃瓜子的干了，哎，你妈就欺负说的干了，老妈你的气也是可恶，哎，气也可恶，哪么好看呢？哪样长的干了，哪样的搞我，这个就要做了干了，好了，这下我爹没个事干，我出新家了，新家了，这新的屋里头了都打了个，哪都让我们搞的，我们天天让人家弄的嘛不里，现在都丢了呗。还有多少地方在？然后哪里有山了？你们这地方嘛，哪里有山？如果哪里有呢？咱们这江里的这都自家土家都在土家，没人家嘛，是不是？是不是？哪里有？你敢打我？把地来了没？肯定是谁家来的？谁家来的啊？肯定是过了那谁家没吃过是吧？肯定是谁家是苦命的，多有厉害了？后面说你谁家没来过嘛？吃过，我就不管了呀。哎，你搞我们巴黎表面的事，哎，你谁家不巴黎表面的事？他们后边搞我们表面呢？不那什么，人他们叫铁路啊，人到济南，哪个到济南了？人家到济南了，是哪个？人家到济南了，对呀。人家哪哪里没人？人家哪个国家？不懂的呀。我这里没有，哪个哪个后边搞的路？姑姑嘛，那蛮快乐的。姑姑嘛，什么家的？哪个家的了？哪个后边搞嘛家的了？还是哪个没来呀？哪个家的了？哪没得搞啊？家的哪里是？这可以到下头家了噻，哪家的？我这个人问他，刚你没有，伢子看你没不在下头家了事情了，哪没得搞啊？家的来着？不能，他们这边快没了，是不是？要难哦。这个哦，不在下头，不在下头，这个人慢慢的在西家里面，因为你怎么就在西家里面哦？西家的，那我对呀。不在下头，家家那西家里面，这个地方没保养。我说俺女的，俺要带新楼，俺那楼，当大楼大些难过住。现在我俺那看人家媳妇不是大些难过住，那啥的就多了不呀？那白啥的出来了不住？不过为了国家呀，就俺女的还差了不少白啥的，就是多了不呀？喏，哎呦，哎呦，哪有？哪有没见你的？哪有没见你？哪有上不了哪楼你的？搞你的楼，那搞你的呀？哪有这个亲戚你说的来的？这个，这个多少比你说的来的？看你姑妈，看你姑爷，看你姑后爹搞的，那搞的我都没说呀。在哪屋？看你姑爹在哪里？哪里去了？哪里去了？没得管他。这表是啊，哪表的？刘金梅，刘金梅没有刘金娜，没有刘刘金娜，刘刘金娜姓刘的呀，没有关系的，关系哪会？关系没？哎呦嘞，真刘金娜的人嘛喽。我那屋里就拿些钱去，哪个里头拿这个钱不那么好？咱们里头出来了，爸爸有俩的好啦。哎，你们问呢？你们问我们里头拿个钱？你们问我们里头拿个里头钱？我问你，我当初里头拿里头钱？哎，你里头拿不？哪个里头拿好个呢？哪么个呢？哪样上不了？哪个秘密的阿高曼留进来就是？哎，那个啥，哪个秘密的阿高曼？哎呀，你后边我朋友是一个蛮著名的，后边的你不是老家的宝贝？哎，这个哪个？这是你后
တ်တယ်ကွာ။ဟုတ်ပါဘူး။ဟုတ်တယ်ကွာ။ခုနငါးလေးငါးဘုံတဲ့အကောင်နှစ်ကောင်ကြီးတဲ့ဒီအကြောင်းမှမကွဲဘူးဆိုရင်တော့ဘယ်လိုလုပ်တင်တာပြောမလဲကွာ။ငါးငါးလေးဒီနာဘလို့လေးနေနေတင်တာမဟုတ်ဘူး။ငါးမဟုတ်တဲ့အကောင်ကနေပြီးလေးနေတာဆိုရင်တော့ပိုးပြီးလေးနေတာဆိုလည်းတင်တာပဲကွာ။တိတ်တိတ်ကိုဒီကိုနေပါနော်။ဟုတ်ပါဘူး။အဲ့ဒီတော့ကြည့်ကြည့်ပြက်ပြက်တာတာဒီတာကဒေတာကွာ။ဒီဒီဒီကကွဲမှလည်းဒီကနာကိုဘယ်တော့တတ်မှာမဟုတ်လားကွာ။ငါးလေးကနာလေးကိုသွားပြတတ်တယ်ကတော့ဒီနာကြီးကျိုးတယ်ကွာ။ဘယ်ဆံလုံးလို့ဒီကနာကြီးနာကိုဒီကနာကြီးနာတော့ဘယ်လိုကြီးမရှိပါနဲ့။ဒါဘယ်ဆံလုံးလို့ဒီဘယ်ကလိုအပ်နေလို့ဝတိုင်းတိုင်းနဲ့ဒီတိုင်းတိုင်းနဲ့ဒါဝတိုင်းတိုင်းလို့ပြောခြင်းနဲ့ဒီတိုင်းတိုင်းလို့ပြောခြင်းနဲ့လို့လည်းဒီတော့ဒီလိုလုံးလိုက်တာအောင်ပါမြင်ပြီးတော့ဘာလို့လဲ။ဒီကတော့ငါအားရတဲ့ဒီမရရှိတော့ပါပဲနော်။ဘယ်ကလည်းကွာအဲ့ဒါမျိုးရလည်းပဲ။ဘုရားလူမင်းကြီးတကယ်လို့ငါကဆူရတယ်လို့အောင်းနေတယ်။ဘုရားကအပြစ်ကိုပါ။ဘုရားကတရားမဟာလူလည်းမသိဘူး။ဘုရားကတရားမဟာလူလည်းမသိဘူးပါကွာ။မသိတော့ဒီလိုဖြစ်ရအောင်ဖြစ်နေတယ်။ဒီလိုကဘာလို့လဲဆိုတော့အသာတရားမသာဘူးလို့အားကနေဘုရားကိုဆောင်းကျင်းနေတယ်မဟုတ်ဘူး။ဒီလိုသားကလေးကအခုအသာမသာတယ်အများကြီးပါတာ။ဘာလို့ဒီငါးနှစ်ကာလကလည်းကနေဒီကားလို့ပြီးတော့မေသာမသာရနေလို့ဆောင်းကျင်းနေတယ်ဒီနောက်မေသာမသာကိုတားလို့ရတယ်တားလို့ရတယ်ကွာ။အဲ့ဒီကိစ္စကလည်းမေးလာလိုက်တာကြီး။ဒါကြီးကလည်းနားမယ်။တရားတွေလည်းဖြစ်တယ်။ဒါကြီးကကြည့်နေလို့လည်းဖြစ်တာပေါ့ကွာ။ဒါကြီးကလည်းဒီနေ့ကလည်းလက်ခုပ်ကမှပြေးတယ်ကွာ။ဒီမှာတော့ပေါ့ကွာ။နောက်ကနားမြင့်သားလောက်စိတ်ကောင်းနေတာတော့ရောက်လို့မင်းတို့မကြိုးရင်ပဲကြာတော့တဲ့ကြာတော့ဒီနေ့ကတော့ကြောင်းရည်ကတော့နေရတော့ဒီနေ့ကလည်းငါကိုမေးတရားဆရာတွေကြီးပေါ့ကွာ။ဒီကနေ့ဆရာကြီးတယောက်ကြီးအဲ့ဒါရက်ချက်အဲ့ဒီပုဂ္ဂိုလ်ရက်ချက်ကိုအာဝေဥပ္ပံဘုရားတားရေမင်းရေပေါ့လေမင်းတို့ကြောင်းမှာပေးတာဒီချမ်းမြေကြီးကကာငါတခုတော့ကြောင်းမှာနောက်ရပိုင်းကြည့်လာတဲ့ခါကျတော့အခုလို့ဘုရားကတောင်းလာတာတခါနေဘုရားကံနာလာတယ်ဘုရားကံနာလာဘုရားကံနာပါဘုရားဘုရားကဘုရားတဲ့ဘုန်းခိုင်းကြတဲ့ဆံမှာဒီဘက်ကဘာအဖြစ်တွေတောင်းနေလဲမြင်ပြီးတယ်ပြီးတော့မြင်ပြီးတော့လည်းအဲ့ဒါမသာဘူးလို့ပြောတဲ့ခါကျတော့အဲ့ဒါဘာအဖြစ်တွေတောင်းနေပေါ့အဲ့ကောင်းတဲ့ချက်တွေမှာဒီဘက်ကနေပြီးတော့ဘုရားကြီးကိုရဟန်းကြီးအသားမစားဘူးဘုရားလို့ပြောတာလည်းဖြစ်ပါတယ်ကွာ။ဘုရားကြီးကမလို့ဘူးလေ။ဘယ်လိုဆိုရင်အသားမစားတဲ့သူကဒီဘက်ကတားပါလေ။ဘုရားကတားလာ။ဟာဟုတ်ကဲ့။ဒါကလည်းဒီလိုဆိုတော့လို့။ဘယ်လိုအသားမစားလို့နေဆောင်ကျင်နေလို့ဆိုတာဒီဘက်ကနေကျင်နေတော့ပွင့်ပါလေ။ဒါဘုရားကြီးကမဟုတ်ဘူးလို့ဘယ်လိုပြောတော့ရလဲ။ဆက်တကကြီးတန်တိတ်ထူနေကြတာဆိုတာဘာလို့ကြည့်ရလဲ။ဘုရားကြီးကတော့အသားမစားဘူးလို့ဆိုလို့ကျင်နေတဲ့နေရာကတည်းကဟိုအားကျရတယ်ဆိုတာအပြောင်းအလဲနဲ့ရုပ်နာခုလာတယ်။အားဒါတော့ပြစ်တာပေါ့ဗျာ။ဟိုအဲ့ဒီလိုဆိုလို့ရှိရင်ဒီလိုလုပ်နေတာလို့ရှိနေကြလားဟုတ်ကဲ့။ငါဆောင်ကြည့်ရောက်တယ်။ရောက်တော့တယ်ပေါ့။နင်းနေတာပြင်းနေတာကောင်းတယ်။ဘယ်မှာနေရလဲတော့ကြောက်ကြောက်ကြည့်နေတာလဲ။ဟုတ်ကဲ့။ဒီလိုတခါလေးကိုပြုတ်ထွက်သွားတာ။ပြုတ်ထွက်တာတော့စမ်းစမ်းတာနဲ့ဘယ်လိုလဲ။ဒါကလည်းလေ့ကျင့်ပြီးတော့တကယ်တည်းကိုဒါတော့ရှောင်းမြောင်မဟုတ်လို့ဆိုတော့အရင်လေးကိုပေါ်တည်းကလား။စမ်းတော့စမ်းနေတာပေါ့ဗျ။ဒီလိုမျိုးနေတာရင်းမိတာလည်းနောက်အတန်စိတ်လောက်တော့မနေနိုင်ဘူး။အဲ့လိုမျိုးရှိရတယ်။ဆိုတော့ဘာသာပြန်မှတရားလည်းမဟုတ်ဘူးနဲ့။တရားလည်းမကြည့်ရတဲ့အလုံးစုံကလည်းတုံ့ပြန်ကိုဆိုးနေတာဟုတ်လား။ဒီလိုအဲ့လိုမျိုးလုပ်နေတော့တဏှာကတော့ဘာလို့မှမကြည့်ဘူးလို့ဆိုကြတယ်။အဲ့လိုလည်းမကြည့်ရတော့ရ။အဲ့တော့ငါတို့ကငါမဟုတ်တဲ့အကောင်ရဲ့လို့ဆိုရတာကိုဒီလိုကိုယ်ထုတ်ကြတယ်သိချာပါရနော်။အဲ့ဒါကိုယ်ထုတ်ကြတယ်သိမှလည်းတဏှာရဲ့အရာလို့ဒီလိုမျိုးကောင်းနေတာတော့အဲ့လိုမျိုးဒီလိုမျိုးကောင်းနေတာဆိုတာဒီလိုမျိုးပါလေမရှိဘူး။တရားလုံးကိုယ်ပြန်ရှိခိုးတဲ့အရာတော့မရှိဘူး။ဟုတ်တယ်အောင်းနေရှိဘူး။ဒါကြောင့်မာနစားနေတာဆိုရင်တော့ဒါဘာမှအပြည့်လည်းရှိဘူး။မာနလို့တဲ့အကောင်ကစားနေတာဆိုရင်တော့ဒီလိုမျိုးကလေးစားနေတာအပြည့်ပါပဲ။ဒါကြောင့်မဟုတ်ရင်ဒီကိစ္စနဲ့လည်းစားနေတာပဲအပြည့်ပါပဲ။အဲ့လိုမျိုးရောပေါ်ကောင်းကမဟုတ်နာမဟုတ်တဲ့အခါပုတ်ကောင်ကတော့ပြောလိုက်ရင်တော့ဒီမှာပြောတဲ့ဆိုတာမျိုးပြောရတာတော့မှားပါလေ။ပုတ်ကောင်ကစားကျင်တာမျိုးကိုပုတ်ကောင်ကစားကျင်တာမျိုးတော့ပြီးတော့အခွင့်ဆုံးမျိုးရှိလို့ကျန်ဒီဟုတ်တယ်ဒီမျိုးချင်းမျိုးတော့ဟုတ်ပါလား။အဲ့ဒါနော်။အဲ့ကြောင့်မို့ပေါ်လေးစားကျင်တယ်နာမဟုတ်တဲ့ကောင်ကစားကျင်တာဆိုအပြစ်ပဲ။နာကစားကျင်တာဆိုတော့ဘာအပြစ်စားကျင်စားကျင်ဘယ်လိုလဲမနော်။နာကလည်းပြီးတော့မတရားပါဘူး။နာကတော့အဟုတ်အဖြစ်တဲ့ကောင်ကနာလည်းဟုတ်လား။ဒါကြောင့်သာတဲ့တရားနေတာဟာဒီသာကျမှာပဲဘယ်လိုလဲဆိုတော့ဒီရားလေးကလည်းဒီမှာဟုတ်လားကောအစကလေကနာပဏ္ဏိယကိုငါးလားလေကနာဆိုရင်ကနာမဟုတ်နာမဟုတ်တဲ့ကောင်ကလေကနာဆိုရင်တော့ကနာအဲ့ဒီလိုကနာနဲ့ဆက်ရမယ်အပိဓာပြရဒါကတော့ပြောရတဲ့ဒုတိယလေက
ုံးပါလို့ပါရကြီးရဲ့မြန်လာဒီခေါ်လာတော့ပြည်ဒီမြန်တဲ့မြန်လို့ဆိုတော့ပြောရအောင်လားကွယ်ဒါကြည့်ကြပါတော့စေတခါလို့စကားလို့ဒီတော့အပြင်းမြင့်လားလို့ဟုတ်လားဒီလိုမှဒီမှာကျွန်တော်ကမမြင်ကြဘူးလို့ဆိုတော့ပြောရအောင်လားကွယ်အဲ့ဒါလည်းပြန်ပြေးသွားပါလို့ကွာဟုတ်လားဒီကိစ္စကြတာတော့ဟုတ်လားမင်းငါလေးနဲ့ပြောရတာဒါမင်းကအကြည့်ရှိမှာပါလို့ဆိုလို့စကားပေါ့နော်အခုတော့ဒီလိုပြောကြားရတာဒီကတော့မင်းလေးလာရမယ်အစီတိုင်းပညာပါတာပေါ့ဒီနော်အဲ့ဒီပါတာမှာဒီလိုအဲ့ခါပေါ်မှာမပြင်းရသေးတဲ့ဟုတ်လားကွာဒီလိုတွေဟာမင်းနဲ့ကြားပြန်တာရှိသွားတာရှိတယ်ကွာကျားကြီးရဲ့ကမ္ဘာလမ်းကလေးလေးချင်းဒါမျိုးလေးကြတဲ့နေရာကိုထွက်လာကြရှိမှရှိတဲ့အတွက်အပြင်းများကြရှိပါတယ်လို့ဟုတ်လားနော်ဒါဒီကစားလို့ပြောရမှာပါကွာဘယ်လောက်ဆိုတော့ဒီကိစ္စကတော့ကျွန်တော်ကိုသိရှိရတဲ့သိရှိပါတယ်ဒါလည်းစေတနာကြီးကလည်းပါနေနေတော့အများကြီးလို့ပြောရတာနော်ဟုတ်ပါဘူးဒါကအပြင်းများပါလေလို့ခဏကြည့်ပါနော်ဒါပါဘယ်လိုလဲလာတော့ပေါ့ကွာအဲ့တော့ပုဂ္ဂိုလ်ရဲ့ခြေတော်ပါဘူး။ဒါကတော့ဘာပြောကြတာလဲတော့ဖြစ်ဖြစ်။အဲ့တော့ဒီနေ့ကပြောရမယ့်စကားကိုပြောရစီ။ကျောင်းသားတွေကလည်းအုပ်ပေါင်းလို့ဖြစ်နေတာ။ဟုတ်လား။ဟုတ်ပါဘူး။ဒီလိုဖြစ်တော့ဒီနေ့ကတော့ပြောကြရအောင်။ဒီတော့လည်းဖြစ်ဖြစ်နေကြတာလည်းပဲ။ဒါလည်းပြောပါ။ဟုတ်လား။ဒီလိုပြောတော့မှနားလဲ။ကျောင်းသားတွေကလည်းပြောမှာပေါ့ဟုတ်လား။ဟုတ်ကဲ့။ဘယ်ခါအလုံးစုကြရတယ်။ဒါမှမဟုတ်တော့မှတကယ်ပြောတာ။ဘာသူစားရမှာလဲ။ဒီကောက်ကြီး။ဒီကဘယ်လိုအခု။ညာလာသေးရဲ့ကစားပြ။ငယ်သားနဲ့ဝတ်သားကိုကြောက်ရရ။ဒီကောက်ကြီး။အဲ့ကြောင်ကလည်းအကြောင်းရှိရတယ်။ဒီတော့ဟို။ဒီဟာကိုကိုယ်ကဘယ်လိုသိချင်။ပုဂ္ဂိုလ်ကသာသာတယ်လို့ပြောစေတာကြောင်ကြီးပါလား။ဟုတ်အဲ့လိုမျိုးရလို့လည်းဒီကအမေကလည်းဝတ်သားကိုရှောင်ခဲ့တယ်။အဲ့တော့ဒီလိုကိုဒီလိုဒီအားရမလည်းမဖြစ်ဘူး။ဘယ်မှာလဲလို့ဒီကထားပါလဲ။အဲ့ဒါမျိုးကတော့အခုတက်ဆန်လို့လည်းမနေကြဘူး။ဟုတ်အဲ့ဒီမျိုးတိတ်မဆမ်းနိုင်လို့လည်းတက်နေတယ်ကွာ။အဲ့ဒီလိုအခုလိုတိတ်မဆမ်းနိုင်လို့လည်းဆက်လို့မဖြစ်နေပါကွာ။ဒါကိုအဲ့ဒီကြောင့်ငါကတော့ဘုံပေါ်မှာစိတ်ဆင်းရဲလို့ပြောတာကိုသာရင်ပြောမှာနော်။ဒါကြောင့်လည်းအရာတွေတခုကအခုလားမဟုတ်လားလို့ဆိုတာကိုသူလို့ဆောင်နေတာမှာခွင့်ပြုဖို့ကောင်းတယ်ကွာနော်။ဟုတ်ဟုတ်ကဲ့ဟုတ်ကဲ့အားလုံးကပြန်ကြောင်းတော့ပါဟုတ်ကဲ့ဒါကြောင့်ခေါ်ကြတဲ့အခါမှာစောင့်ဆိုင်းနဲ့ရှင်းနာပြည့်စုံတယ်ကွာဘောင်းကိုစားပြဲခါမှာဟုတ်လားဘောင်းကိုစားပြဲခါမှာတကယ်အဟုတ်ကိုရလေအောင်စောင့်ဆိုင်းနဲ့ရှင်းနာပြည့်စုံတယ်လို့ဆရာအထက်ထောက်ဟောနေတယ်ကွာဟုတ်တခါကြောင်တော့ပါဒီလိုပဲဆရာဟောတဲ့အတိုင်းတဘာဝလေးကြားတယ်ကွာစောင့်ဆိုင်းနဲ့မင်းတော့ဒါလည်းဒါတက်ကျန်းထားတဲ့သူတွေဆိုပြီးပြမှာပါဒါပြောနေတာပါအခုအရကဒါမျိုးဒီလိုမျိုးထိနေတာဟုတ်လားမဟုတ်လားလို့ဆိုတာဒါသူစိတ်ကြီးလို့အားမလာပါဘူးအဲ့ဒီလိုမျိုးဟုတ်လားမဟုတ်လားလို့သိချင်တာကတော့မင်းဒီလိုလောက်မလာပါဘူးဘယ်လိုလောက်အောင်လဲဆိုတာကအတားမစားဘူးပြောစရာကမှာအတားမစားတယ်လို့မင်းဒီလိုလောက်အောင်မနော်အဲ့ဒီအတားမစားတာကြီးကိုမင်းတို့ရတဲ့အတွက်မင်းကတော့ဒါချိုးတဲ့တာတစ်ခုပဲလို့ပြောပြောမှာလေနော်။ဟုတ်ကဲ့စားတဲ့တစ်ခုချိုးတဲ့တာဟုတ်ပါဘူး။ဟုတ်ပါဘူး။မင်းကတော့စားကြရတော့ဘာဖြစ်ဖြစ်ဘယ်စားလို့ရတဲ့ဟာဆိုတော့စားကြည့်မှာပေါ့နော်။စားကြည့်မှာဒါဘာလို့လဲဆိုတော့လူစားလို့ရတဲ့ဟာကိုဒီကစားကြတာဆိုတော့ကိုယ်ကြောင်းလေပါများအဲ့ဒီလူတွေကအင်းကြီးကိုခံရလို့လို့ဆိုရင်ဘာသာလို့ပြန်ထည့်ခိုင်းနေတာလဲကွာနော်။ဒီစားတဲ့စားနေတဲ့ဆိုတော့လည်းပဲဒါပါဖြစ်တယ်။ကိုယ်ရလေတဲ့ဟာတစ်ခုဖြစ်တော့မှာပဲကွာ။အတမေးလေတဲ့ဖြစ်တော့မှာပဲလေ။အဲ့ဒီတော့အဲ့ဒီချိုးတဲ့သွားတဲ့ဟာဖြစ်တဲ့အတွက်ဒီစ
ထတဲ့ရုပ်ကြီးကိုကြည့်နေရမှာဆိုရင်ဒီလိုမျိုးလို့တဲ့။ငါမြင်နေတဲ့အမြင်ငါထင်ရခင်။အမှန်တော့ငါလည်းသတိရမှာပဲပေါ့နော်။ဟုတ်ပါတယ်။အဲ့ဒါအမှန်ငါကငါငါငါလို့သိရှိတဲ့ဆံမှာလည်းပဲ။အမှန်လို့အမှန်လို့သိရင်ဖြစ်ရင်သိရှိတဲ့ဆံမှာအချင်းများစုကိုစစ်သားမှာပေါ့။ဟုတ်ပါတယ်။ဒါပြန်တယ်ချင်အားကြီးတယ်ပေါ့။အဲ့ဒီအချင်းများကျအဲ့ဒီမှာဖြစ်နေတဲ့ကိုယ့်ပြည့်စုံချက်ကအဲ့ဒီအစ်မောင်ရဲ့ဆွေဝင်တယ်လို့ဆိုချင်ပါရှင်။အဲ့ဒီပြည့်စုံချက်ကမကြည့်လို့ဘူးလို့ပြောရမယ်နော်။ကိုယ်အမှန်တော့ချင်းတာကိုအဲ့ဒီအစ်မောင်ရဲ့ဆက်ဆောက်ပေးပါလားချင်းလို့ရဆိုရင်အဲ့ဒီလူတော်ကိုရောက်ပြီးတဲ့အခါမှာမင်းရောက်ပြီးတဲ့အခါမှာဆက်ကြမယ်ချင်းပါသေးရှိတယ်။အဲ့ဒီဆက်ကြမယ်ချင်းပါသေးဒီမယ်ဆက်ဆောက်ပေးပါအဲ့ဒီမှန်လေးလို့ပြောရအောင်ဒီဟာလေးပါဒီမှာကိုကအမှန်လို့ကိုလုံးရလုံးရတယ်လို့ဆိုရင်တော့ကိုလုံးတဲ့ဟာအမှန်လို့ထင်လို့လည်းလုံးတာလည်းပဲဟုတ်ပါဘူးအမှန်လို့ကိုကြည့်နေတယ်ဆိုရင်ကိုကြည့်နေတဲ့အမှန်ကတကယ်အမှန်လားလို့ဆိုတာသိရမှာပါဟုတ်ပါဘူးအဲ့ဒီသိကြရတဲ့အမှန်အမှန်ရှိနေဒီတောက်တဲ့အခါမှာဒီစံစားမယ့်အရာ၅ခုတစ်ခုခုနဲ့များအမှန်တရားမှုရာဆိုလို့ရှိရင်တော့အမှန်ကိုပြည့်စုံတယ်ပြန်ပြီးတော့ဟောတာပဲ။ဒါပေမဲ့အဲ့ဒီ၅ခုကပထမဆုံးပါလို့ဆိုရင်တရားလို့ဆိုရဲယုံကြည်ချက်နဲ့တော့အမှန်ကိုအမှန်ပြန်လာဘူးလို့ပြောတာဟုတ်လား။ဒါပေမဲ့အခုလိုမျိုးအတစားစံပြင်ရပါလို့ဆိုတဲ့ဟာကိုသိမှသိတဲ့သဘောတရားပေါ့နော်။အဲ့ဒီသဘောတရားကယုံကြည်ချက်နဲ့များသိဖို့ရလားလို့ဒီလိုမျိုးကြံပြီးတော့သိရမယ်။ဒီလိုမျိုးလေအရာကိုခံယူမှုရာဆိုလို့ရှိရင်တော့ဒီမင်းရဲ့ဒီအသားသားဆောင်ဖို့အတွက်အမှန်ရဖြစ်နေရတော့အမှန်ကိုပြောလို့ပြောရမှာပေါ့နော်။ဒါမျိုးမျိုးပြောနေတာကဒါကကိုယ်တိုင်ပဲဘူး။အမှန်လို့ဒီယုံကြည်မှုရာလို့ဆိုချင်တယ်။ဒါလည်းပဲအမှန်ကိုဘူးလို့ပြောတာဟုတ်လား။ဒီသားသားဆောင်ခြင်းရဲ့သဘောတရားကိုမြင်ကြည့်ဒီကြောင်ရမယ်ပဲအဲ့ဒီသဘောတရားကိုအမှန်လို့ခြိမ်းရတယ်နော်အဲ့ဒီသဘောတရားအမှန်မဟုတ်တဲ့သဘောတရားပေါ့ဟုတ်လားဒါကကျွန်တော်အကျဉ်းနဲ့ပြန်ဆောက်ထားတဲ့မှန်တရားပေါ့နော်ဒါကတော့အရှိန်အားနဲ့ပြန်ဆောက်ထားတဲ့မှန်တရားပေါ့လို့တော့လို့ခေါ်တယ်ခဏကတော့အကျဉ်းကတော့ရုပ်စီပေါ့ကွာဒါလို့တော့လို့ခေါ်တယ်အရှိန်အားနဲ့ပြန်ဆောက်ထားတဲ့ဒီသဘောတရားပေါ့ဒီအသာသာစံပြရင်းရဲ့အကြောင်းဟာသဘောတရားဟာအင်းဆောက်တဲ့သဘောတရားလေးတွေ၊ရာဘူးနာဝနဲ့ဒီဆောက်တဲ့သဘောတရားရှိနေတဲ့သွားတော့မယ်။အဲ့ဒီဖြစ်ခဲ့လို့ရှိရင်အဲ့ဒီသဘောတရားကတော့မှန်တဲ့သဘောတရားမဟုတ်ဘူးလို့သူပါတယ်ကွာ။ဟုတ်လား။နောက်တစ်ခါဘာကံကပြည်ပြီးတဲ့ကလို့ဆိုပြီးတော့အမှန်တရားဒီဆောက်တဲ့အခါမှာဆောင်ရှားတဲ့သဘောတရားနားရစမှာဒီနေ့ကသဘောတရားဖြစ်နေ။ဘာကံကအချက်နဲ့ကလေးတချို့ကိုတွေ့။အချက်နဲ့ဆက်ချက်ရှိမင်းရဲ့ဆေးရဆေးရှိတဲ့ဆေးကတည်းကအချက်ကနေအချက်လို့တွေ့တယ်။အကျဉ်းရရတော့ဟုတ်လား။အမှန်ကဲအဲ့ဒီကျင်းမှုချက်လောက်ကလေးတွေ့တာနဲ့ဒီကျင်းမှုချက်ကနေပြီးတော့တစ်ခါတည်းကောက်ချက်ဆွဲပြီးတော့ဓာတ်ပုံလေးဆိုပြီးလိုက်တာမျိုးပေါ့ကွ။အဲ့ဒီမျိုးပြန်လုံးကိုအာကာရပရိတ္တကလို့ခေါ်တယ်ပေါ့နော်။အဲ့ဒီမျိုးအာကာရပရိတ္တကလို့ခေါ်တယ်။ဒီတစ်ချက်တည်းဒီချက်တည်းအချက်လက်ကလေးတစ်ချို့ကလေးကိုမှန်တာတွေ့တာနဲ့ဆိုရင်ဒီလိုအောင်လို့မသိရနဲ့ဒါလည်းမှန်ပါတယ်ဆိုပြီးကောက်ချက်ဆက်လိုက်တဲ့အမျိုးဆိုရင်လည်းဒီကောက်ချက်ကတော့မှန်တယ်ဟာလို့ပြောရမယ်နော်ဒါကလည်းဒီတက္ကသိုလ်ခေါ်တဲ့ကျင်းလင်းပြီးဆောင်ပြီးတဲ့ဘာပေါ်နော်အဲ့ဒီမှာကျင်းလင်းနဲ့ပြီးဆောင်ပြီးတာရှိတဲ့အတွက်တကယ်တော့ဘူးလို့ပြောဆိုတာနော်အဲ့နောက်တစ်ခါဒိဋ္ဌိမိစ္ဆာနဲ့ခံပြီးဆိုတော့ကိုယ်ဒိဋ္ဌိရကလေးတချို့ပေါ့နော်အဲ့ကိုယ်ဒိဋ္ဌိရကလေးတချို့ကိုသိပြရလို့မမေလေးရစားပြီးရရစင်တဲ့အဲ့ဒါမှမဟုတ်ဘူးလို့ပြောဆိုတာပေါ့နော်။အမှန်ကိုဒီဆောက်ရမယ်ခါဒီဆောက်တဲ့အခါမှာဆောင်ချရတဲ့အချက်ငါးချက်ပေါ့နော်။ဒီလေအခုအသားသားဆောင်ကျင်တဲ့လို့ဆိုပြီးဆောင်ကျင်နေတဲ့အခါမှာဆောင်ကျင်ရင်းနေတဲ့သဘောတရားပေါ့နော်။အဲ့ဒီသဘောတရားဟာအမှန်ငါမမှန်လားလို့ဆိုတာကိုမင်းဘာလို့ဒီဆောက်ခဲ့တာလဲလို့ဆိုတာကိုပြန်ကြည့်စီပါလို့ပြောဆိုတာနော်။အဲ့ဒီပြန်ကြည့်စီတဲ့အခါမှာဒါလို့ဆိုရင်ကြည့်ချက်နဲ့လားလူစုလို့ခေါ်တဲ့အကြိုက်နဲ့လားဘုရားလို့ခေါ်တဲ့သင်္ဍာနဲ့လားအာကာရပရိသတ်လို့ဆိုတဲ့အချက်လက်ကလေးတချို့
ဲ့ဒီလောက်အတိုင်းခွာပဲရှိတယ်ဒီဆန်ကြားနဲ့ချက်နာချက်တွေကိုဟာဝင်နေတာပဲလို့ဆိုတာမျိုးဖြစ်ခဲ့ရင်တော့အဲ့ဒီသဘောတရားကိုအမှန်သဘောတရားလို့မယူနဲ့ကွာဒီအတိုင်းဆန်ကြားရင်းရဲ့သဘောတရားကိုအမှန်သဘောတရားလို့မယူရဘူးဆိုရင်အဲ့ဒီသဘောမှန်တဲ့သဘောတရားကဆန်ကြားချက်ကိုမင်းလည်းပဲလိုက်နာဖို့မကောင်းဘူးကွာဟုတ်လားအဲ့ဒီလိုမျိုးတော့မင်းကဒီစိတ်တည်းလို့ကလူပြောချင်တယ်နော်ဟုတ်လားအဲ့ဒီလိုမျိုးကြောင့်ဒီမှန်တရားဒီအသားစားရလို့ဆိုတာဟာလည်းပဲမိနေတာဒီနေ့ရှင်ကလေးတာဖြစ်ဖြစ်ဟုတ်လားဖြစ်ဖြစ်နေဆိုတာကိုကအဲ့ဒီဘုံတရားရှိရှိနဲ့ကိုကြည့်ဆောက်ထားရတဲ့အမှန်တရားဆိုရင်အသားစားရှင်ကြီးရဲ့ဘုံတရားဆိုတာကအခုကမှန်တရားကိုလိုလားရင်ရှင်ကြားမယ်အချက်ငါးချက်ထဲကတစ်ချက်ချင်းကိုကြည့်ဆောက်ထားမိတာဖြစ်တယ်ကျင်အခုလည်းပဲဖြစ်ဖို့ပဲဟုတ်လားအဲ့ဒီမျိုးလို့မတော်ဆက်ခဲနဲ့မဖြစ်သေးဘူးနဲ့ကိုကနေနေရတယ်ပေါ့ကွာနေလို့ရှိရင်မိနာချက်တွေဆီမှာရှိတယ်ပေါ့ကွာအဲ့ဒီမိနာချက်တွေကဘာလဲလို့ဆိုရှင်အကြောင်းမဟုတ်တာကိုအကြောင်းတော်လို့ပြုရဲ့မိနာချက်ဖြစ်တယ်အကြောင်းမဟုတ်တာကိုတွားပြီးတော့အကြောင်းချမှုလို့ရှိရင်သူကသိနေတော့တယ်ဟုတ်လားအဲ့ဒါလေးကိုငါတော့နည်းနည်းပေါ်လည်ပြောချင်နေတယ်ပေါ့ဒီနေ့ပေါ်လာနေတဲ့လည်းဆိုရှင်မုံမင်းနဲ့ပြီးပြီးကြွားပါလေ။ဘယ်ပုံမှုကြွားမလဲဖြင့်။ငါပြောတတ်တယ်ကွာငါကြည့်လာတဲ့သူတွေကိုသူ့လိုပဲအမြင်နဲ့ရှိတာမျိုးလို့ဖြစ်နေရှိတယ်။ဒါကလည်းတိတ်ဆိတ်ဆိတ်ပြောလို့လည်းတော့မသိရဘူးလို့ဖြစ်နေသူကလည်းပြောလို့ရတယ်ကွာ။ဒါကလည်းကြိတ်ချင်လာတော့တော့ပြောလို့ရအောင်တဲ့ဒါကလည်းတစ်ခုတော့ပြောရမှာပဲလို့။အဲ့ဒီစကားကိုတော့သူကနာမည်လေးတတ်ထားတာပြလို့။အဲ့ဒီစကားပဲပြန်ပါလို့ဘာနာမည်တက်တာလဲဆိုတော့မရှိစကားလို့ပြောနာမည်တက်တာလေလို့ငါလည်းဒီလိုပြောတော့ပါလားဒါမရှိစကားပြောလိုက်တဲ့စကားလို့ကြိတ်ကြံမရှိနဲ့ဒီစကားကဘယ်လိုလုပ်ညာလိုလို့မရှိနဲ့မရှိစကားကဘုံဘယ်လိုလုပ်ပြန်လဲမေးရတော့တယ်အဲမေးရမှာပြောရင်ပြောမှာပါလို့အဲမရှိစကားကလည်းပြောမလို့တော့ပြောနေပါလေမရှိစကားတော့လို့မရှိတာကိုမရှိဘူးလို့ခံပြပါလို့အဲဒီကခွန်နေရတယ်နောက်တစ်ခါပြီးတာကိုပြီးရဲ့လို့ခံပြတာဒါနောက်တစ်ခါလည်းရလို့ဒီစကားတော့ကျွန်တော်မသိတတ်နဲ့တော့နော်လို့ဒီစကားမရှိစကားရဲ့လို့အရှင်းခံနိုင်ဘူးလို့မပြီးတာကိုမပြီးဘူးလို့လုပ်ပြပါလို့ခံပြပါလို့ပြီးတာကိုမှပြီးရဲ့လို့ပြီးတာကိုတော့ပြီးရဲ့လို့ခံပြပါလို့ဒါနဲ့ရလို့ဒီစကားမရှိရတဲ့စကားဒါနဲ့ရတဲ့ဒီလိုပဲပြီးရဲ့လည်းခံမှာမဟုတ်ဘူးလားဒီလိုပြောတာကောဒီလိုကဒီလိုဘာတွေလဲရရှိမှာကောဒီလိုလည်းခံယူရတာပဲဒီလိုပြောတယ်ဒီလိုဆိုရင်ကျွန်တော်တို့ကျေကနာဘွားရှိကြလားလို့ပြောလို့ဟာအဲ့ဒါမသိဘူးခင်ဗျာဒါဆိုရင်မမှုတာကိုမမှုဘူးလို့ခံယူရမှာလို့အဲ့ဒါဆိုကျေကနာဘွားမသိဘူးလို့ခံယူရမှာနော်ဒီလိုမျိုးဒီလိုနဲ့ဥစားပဲလို့ဟာအဲ့ဒါလည်းရိုးရိုးကျေကရှိတယ်လို့ခံယူရတာဆိုပါလိမ့်တာဆက်မသိရဘူးမသိဘူးလို့ခံယူပါဟုတ်လားတိကြလို့တော့တိတယ်လို့ခံယူပါလို့ဒီလိုတိတာကိုမှတိတာကိုတော့တိလို့ခံယူပါတယ်ဗျာဒီလိုတိတာကိုတိတယ်လို့မခံယူတာဘာရှိလဲရှင်လို့တော့မယ်ဘယ်လိုလဲငါတို့ခင်ဗျားတို့ကိုယ်ကြီးကိုခင်ဗျားတို့ဖြစ်တယ်လို့ဆိုတာမသိဘူးလားလို့မေးတိရတယ်ဗျာဘယ်ခင်ဗျားတို့ကိုယ်ကြီးကခင်ဗျားတို့ဟုတ်တယ်လို့ခံယူလာလို့ဆိုတော့ငါဘာလို့ဒီဟုတ်ဒီကခံယူတာဟုတ်လားအဲ့တော့ကိုယ်ကိုကိုယ်လို့တိနေတာနဲ့ကိုယ်မဟုတ်လို့ခံယူဆိုတော့တိတာတိတယ်လို့ခံယူလို့ပြောမှာနော်ဒီလိုကြီးကြတော့မသိကလေးကိုခံယူပြီးတော့မသိတာကြမှာတွားပြီးပြည်ကလေးကိုခံရတာမဟုတ်တော့ပါလားအဲ့တော့အဲ့ဒီလိုမျိုးလို့ခင်ဗျားတို့ကခံယူပြီးရင်လို့ခင်ဗျားတို့ဘူးအတင်းခံရတာပဲလို့ဘူးအတင်းခံရပြီးသွားလို့ရှိရင်အဲ့ဒီလောက်ကလေးလဲတာလေးကိုလို့မသိတာကိုမသိဘူးလို့မခံယူမိတာကလေးပြည်တာကိုပြည်တာကိုအဲ့ဒီလိုမျိုးလို့လုပ်ကြည့်တာနဲ့လေဒီဒီမှာတော့တက်တက်ပြောင်းအောင်မွေးပါနေတယ်ရှာ။ဒီကုန်းရဲ့ဒီကျေကျေပြောရပါလိမ့်တာ။ဟုတ်တယ်ရတယ်။ဒီလိုကိုယ်ကမသိတာကိုမသိဘူးလို့မခံယူဘူးပဲနဲ့။ဒီမှာကအပြောကောင်းတဲ့အတိုင်းသိတယ်လို့ကိုယ်ကခံယူမိရောလို့။ခံယူမိတော့လည်းပဲသိတယ်လို့ခံယူမိရောလည်းရတယ်နဲ့။ဒါကလည်းအဲ့ဒီလိုမျိုးများလေကိုယ်မသိဘဲနဲ့သိအောင်အောင်ဖြစ်တဲ့အကြောင်းညာတွေကိုလို့ကိုရှိရမယ်ပြောပြီးသွားတဲ့အခါကျကိုကနေပြီးတော့ညောပါတော့ခံရတယ်ဗျာ။အစတုန်းကလည်းက
အာမတိကမမူးဟဲ့လို့ကခံနေတယ်အဲ့ဒီကြောင့်ကိုညှောလို့ကိုညှောဘူးလို့ဘယ်သူကသာညှောညှောမညှောဘူးလို့အခုတော့ကိုယ်ကလည်းကောမတိရဲနေဘူးမတိတာကိုမတိဘူးလို့ခံရမှာဆိုတာကိုမပြီးတော့မတိတာတိတယ်လို့ခံနေရကလေးကလည်းရှိတော့သူကနေပြီးအဲ့ဒီကိုမတိတဲ့နေရာကိုခေါ်တာလို့ကျင်ကိုယ်လည်းညှောပါသွားတာဗျာလို့ညှောပါသွားတော့ဘာဖြစ်လဲလို့မမေးဘူးလို့ညှောပါသွားရင်ကိုယ့်အိမ်ကဘယ်စံကြီးကတခါခုံးကုန်ပြီးတော့ကိုယ်ထပ်တလို့ဆိုပဲအဲ့ဒီလူကြီးညမ်းနေတာဟုတ်လားဗျာလို့ဒီလိုဝင်ရောဗောဗျာလို့တာဟုတ်လားဒီလိုတော့လည်းဒီလိုမျိုးပါဒီမှာညနေကြတန်းနေကြရတယ်ဆိုတာဘယ်တော့ဒီကတန်းနေရဲ့အကြီးကြီးကြီးပြီးတော့ဘယ်တော့အချက်ကြကြအလက်ကြကြလုံနေနေလို့နေကြတယ်လို့ဆိုတာရှားပါရှားกว่าမရှိတော့ဘူးဟုတ်လားအဲ့ဒီမသိတဲ့ဟာကိုဒုက္ခနေမှုရဲ့ဖြစ်တာနဲ့ပဲအဲ့ဒီမသိတာကြီးကိုခေါ်သွားတဲ့လူတွေကနေပြီးတော့ခေါ်တာကိုသူကမျောပြီးလိုက်သွားကြတယ်လေကွာရောက်သွားကြတယ်ခင်ဗျာကိုယ်လည်းမသိတဲ့နေရာရောက်ပြော်ဗျာကိုယ်ခေါ်လို့ရနေပြီးတော့ဘာသူဘယ်လောက်ခေါ်လို့ဒီကနေလို့ရမှာတော့မဟုတ်ပါဘူးခင်ဗျာထွက်လာကွာအဲ့လိုနဲ့အကြီးကြီးလိုက်တာကွာကိုယ်ကတော့ကွာအဲ့ဒီဒီဒီတဲ့နေရာကြီးကိုမသိဘူးလို့ဒါအစားတွေကခံထားလိုက်လို့ရှိရင်သူခေါ်တော့ကိုယ်လိုလိုက်မှာတော့နော်သူခေါ်တော့မလိုက်ဘူးကိုယ်မသိတဲ့နေရာကိုမရောက်ဘူးလို့ဆိုရင်မသိကြအောင်မှာတော့ကွာနော်ကိုယ်သူရဲ့နေရာစေအခုကိုမသိတဲ့နေရာကြီးကခေါ်ပြောလို့ကိုကလိုက်ကိုလိုက်တဲ့နေရာကိုကလည်းမသိတော့သူ့မိသားစုအချင်းကိုလိုက်ပါတယ်ဆိုတော့သူကလည်းမင်းတို့ကလည်းမလိုက်တော့ဘူးမင်းရှိစေကလေးရှိမင်းလက်ပါနေလို့ရှိနေတယ်ဆိုလို့ရှိရင်ကိုမတတ်နိုင်ဘူးဟုတ်လားကွာကိုကြောက်ရတယ်ကွာကိုကလည်းမသိတော့ဘူးအဲ့လိုနဲ့ရုပ်ပြင်ကားလေးတိုင်းတာကွာလူတွေပါလားဟုတ်လားအဲ့တော့မသိတာကလေးကိုသူ့ကလေးလိုက်လိုက်တာလေးကတော့ဘာလို့ဆိုးလဲဆိုတော့ကြောက်တာပြောတာနော်အခုလည်းမင်းကဗျာကလေးကတော့လုပ်နေတယ်လို့ဆိုတာမျိုးလေးဒါကတော့အားကိုးစားတယ်တာဝန်စားတယ်အခုတော့ဟုတ်မှန်းမင်းကနေကျင်လုံးမိတာလားအဟုတ်မှန်းကဘယ်နဲ့မင်းကနေကျင်လုံးမိတာလားအခုကမှပဲကွာအဟုတ်မှန်းကဘယ်နဲ့မင်းကကျင်လုံးမိတာလို့ဆိုရင်တော့မင်းနဲ့ဆောင်းမပြောရပါဖြစ်လေမင်းဘူးပါမင်းကဒီလိုကလေးကြီးကိုတခါတူရပြောင်းနေနေရတာပဲဟုတ်လားအဲ့လိုညောင်းညောင်းလို့ဘယ်ခေါင်းကွာနေလာရသေးကိုမကြည့်တဲ့နေရာကပါသွားခံရတော့မယ်ကိုမကြည့်တဲ့နေရာကိုကပါသွားခံရလို့ရှိရင်သူ့တိကျနာကိုပဲအာပြုလို့လည်းပြောင်းလဲရမှာမဟုတ်လားကွာအဲ့တော့ဒီကနေပြီးတော့မိကြာမဲ့တဲ့နေရာကတော့ဘာလို့ဒီလိုမြင်နေရတာမလဲကွာကိုကမကြည့်တော့ဘူးလို့ပြောသူ့အာပြုနေရတာကိုကွာသူ့အာပြုနေရတာဆိုတော့ဒီနေ့နာမျိုးမှလည်းပြောနေရတာကိုသိုးရပါဗျာအဲ့လိုနဲ့ကိုယ်ပဲတခါအားတဲ့ဟုတ်တော့ကြည့်တော့ပါအကြည့်ကြည့်ဖြစ်သွားပြီကိုကအချိန်ရမှာမဟုတ်ဘူးဗျာဒါကြောင့်မို့လို့ကိုလိမ့်တာဒီလိုရာရာတည်တည်ချာချာမှန်ကန်ကြမဟုတ်ဘူးနဲ့အခုကတက္ကရာတို့ရူစီတို့အနုတဝါတို့အကာရပရိဒေသတို့ဒုက္ခဒုက္ခမိစ္ဆာနဲ့ခံပြီးလို့ဆိုတဲ့မှန်မှန်ကိုပြောတဲ့အခါမှာဖေရှားမဲ့သဘောတရားတွေကတွန်းပြဆောက်ကြည့်ရရှိတယ်အဲ့ဒီလိုမျိုးသဘောတရားဆောက်ကြည့်တာနဲ့ဒီနဲ့တောင်းပြီးကိုကကျင့်သုံးမှုများတာဖြစ်တယ်ကိုယ်ကတော့ပါကွာဟုတ်လားအဲ့လိုမမျက်နှာဖြစ်ဖြစ်အဲ့လိုမျက်နှာရမယ်ဟာရပြည့်ပါအဲ့လိုအပိုက်ကြီးရှိလာတာဟုတ်လားအဲ့ကြောင့်မလို့အဲ့လိုမျိုးနဲ့တာလဲလို့ဘာနေလဲဒါအဲ့လိုဖြစ်ပါလို့ဆိုတာမျိုးအားလုံးပြောရပြန်နော်အဲ့တော့ဒါဆိုတော့မင်းအမေရှိနေတယ်မရှိပါလဲနော်ဟုတ်လားအခုမှဝိဇာဝယ်ရလာတာမှဒီထဲကပြုလို့ရမှာလားလို့အခုဒါကကိုကိုမင်းအောင်လာတော့ပါလေ။မင်းကတော့အဲ့ဒီအတိုင်းပါ။အဲ့ဒီထက်ကပုဂ္ဂိုလ်လို့ဆိုတဲ့အရာတွေဟာတရားလို့ခေါ်တဲ့ယုံကြည်ချက်အရှင်းတော့လား။ဒုစီလို့ဆိုတဲ့ကိုယ်တိုင်မြတ်မှုအရှင်းတော့လား။ဒါမို့အနုတ္တဝလို့ဆိုတဲ့ကိုဟာတစင်ကအရှင်းတော့လား။အာဂရပရိနိဗ္ဗာန်လို့ဆိုတဲ့ကိုယ်အနေနဲ့ဒါဒီလိုဒီလိုပြရတယ်လို့ရှိရနေပြီဆွဲထားတဲ့တောက်ချက်များရှိနေကြလားဒိဋ္ဌိမိစ္ဆာမေတ္တာမျိုးဆိုတဲ့ဟိုမြစ်ပြီးပေါက်မှားပြီးကြလားကိုယ်ကိုယ်တိုင်ငြိမ်းရကြားလို့ရတာမျိုးနဲ့ရှိနေကြလားလို့ဆိုတာမျိုးကိုအခုကြည့်ကြပါလေခေါ့အဲ့ဒါမျိုးကမဟုတ်ရင်တော့ဘယ်လိုကျုပ်စီကျုပ်စီလဲဟောရလဲဘယ်လိုပြောကြလဲနော်ကျုပ်စီကျုပ်စီမနေလို့လည်းမဟုတ်ပါဘူးပြေးပြေးလေးလည်းပဲအိတ်ကပြန်နေချက်မထားနိုင်နဲ့နော်အဲ့ဒီမှာဒါလေးပြည်ပြည်လေးကလည်းလူတွေကဝမ်းနေကြတယ်လားအကြီးပြေပြေပြတော့အောင်ဖြစ်နေတာကွာဟုတ်လားဒီကတော့ငါတို့ကလည်းဥပမာတယ်ပေါ့ကွာနော်ဟုတ်တော့
မပြောခဲ့တဲ့တရားဓမ္မတွေလည်းပါတော့ကွာသူကလည်းမင်းကိုမင်းလို့အကမ်းမနေဘူးလုံးလုံးနေတာဖြစ်နေတာတော့ပြန်မင်းတို့ကမခံရဘူးတင်ဟုတ်လားမင်းကိုယ်တိုင်မျက်စိနဲ့မြင်တာမင်းကိုယ်တိုင်နားနဲ့ကြားတာမင်းကိုယ်တိုင်ဓာရီစာရီကိုယ်နဲ့တွေ့ကြည့်တာဟုတ်လားနော်အဲ့ဒါလို့ရှိရင်မင်းတို့အလားတူမျက်စိနားနာကြာကိုလို့ဆိုရအောင်ကံကံလေးရှိတဲ့ပုံကိုယ်လေးလည်းပြည့်ပြည့်နိုင်လားဟုတ်လားဝဲအဲ့လိုမျိုးဖြစ်တဲ့အရာမဟုတ်ရင်တော့ခင်ဗျာဘယ်လိုတောင်တနာနေပြီးနားလားနှောင့်ဖြစ်တဲ့အရာလေလို့ဆိုတာမျိုးမှတ်တမ်းနေတယ်လို့ဆန္ဒပြောရတာပါလားဒီလိုရအောင်လည်းဒီလိုကြိုးစားရရင်တောင်းတာလည်းကိုယ့်အကူမှန်းသားရတာအဲ့ဒါစားဖို့ကနေပြီးတော့ဝင်တော့ဘုခာမာရနေတဲ့ဘုရားဆရာတို့ကမှောက်မာရတယ်ဆိုတော့ဒီကဘူးလို့ရှင်ကတော့မှောက်မာတတ်တယ်ကွာငါတို့ဒီတရားမှာသူမျိုးစုပြောက်ကခေါ်လာလို့ငါကတော့ပြောက်ငါပြောက်ဘူးလေဒီကဒီငါကတော့ဒီနေ့မလုပ်အောင်ကြည့်တော့အောင်တဲ့ငါလည်းတရားဟောဖို့တဲ့သူမျိုးစုနေပြီးတော့ပြောပါပါဘူးဒီလိုနေအောင်ဟုတ်တယ်လေမင်းပြတကယ်ဟုတ်တာပေါ့လေအဲ့ဒါအမှုပြုနေဆရာဆိုကြတယ်။မင်းဒီလိုသိနေတော့ဘာလို့အားမရှိတော့ဘူး။ဟာငါဘာလို့ငါ့ကိုလောက်ပါနေဘာတရားပြရမှာတော့ဆို။ဒီကံကြီးကြီးဆရာကထဲကလေးမင်းရဲ့ဘာရှိတာလဲမင်းနောက်ကြယူတာလေ။ဒီကံကြီးတာကိုပြောရတယ်ပါလေ။ဘယ်ဒီလိုနေနေတော့နေရတာပေါ့လေ။ဒါလည်းဒီလိုမရှိပါနဲ့ကွာ။ဒါပေမဲ့ဒီကဘယ်လိုလဲသိပါကြတယ်လို့ဆိုတော့ဒါမင်းကဘယ်လိုမျိုးဒီလိုပြောနေတာပေါ့။ဒီလိုကြတော့အာသာမကြီးနဲ့ဆရာကလည်းဆန်ထားတယ်။ဘင်းကြီးကတော့ငါ့ကိုမားတယ်လို့အမေကြီးကတော့ငါ့ကိုမားတယ်လို့ပြောတယ်။ဒီလိုမျိုးမားကဘူး။ဘုရားပဲ။ဒီတမေရင်းနဲ့ဒီတမေရင်းနဲ့လေ။ခုငါ့စိတ်တော့ဆွေးနွေးတော့မရဘူးရပြီတော့။အာဒီနေမှာ။ဟာအဲ့ဒါဘင်းကြီးကဘယ်လိုလဲ။ဘင်းကြီးကဘယ်လိုမားတော့ဘော။ပြန်လာတော့ဆက်ထားလား။အဲ့ဒီတော့ဟုတ်ပါမလို့ငါ့ကိုကိုယ့်ဘာသာကိုယ်ပြောရတာပေါ့။အဲ့တော့လည်းပြောအမေကတော့ပြောရတယ်ဆိုရင်တော့မင်းကမင်းကမင်းကြီးရမှာဘယ်ဟုတ်တယ်လို့လဲကွာမင်းကမင်းကိုရတာပဲဟုတ်တယ်ဘယ်လိုကြားလဲမားတယ်ကိဟုတ်တယ်ဒီလိုကြီးမင်းနောက်နေနေလာဖြစ်တာလားဖြစ်တယ်အဲဒီလိုတော့လည်းဟုတ်ပါဘူးကွာမင်းစိုးပြီးလက်ကလေးလာဖြစ်တာလည်းမဟုတ်ဘူးပြဿနာဖြစ်တာလည်းမဟုတ်ဘူးဆိုတော့ဘယ်လိုမှားတော့ပါလိမ့်မယ်ဟာငါရောင်းနေရတဲ့ခါမှာအရှင်ကြီးရောပါလိမ့်မယ်လူတက်ကတည်းကအရှင်ကြီးရပါလိမ့်ဟာမင်းအလေးလို့လို့လည်းမင်းလက်ဆိုင်ရတာပဲအရှင်ကြီးရောကြတာမင်းရဲ့အရှင်မတည်တဲ့အခါလဲကျုံနေတယ်လို့အရှင်တည်တဲ့အခါလဲကျုံနေတာပဲအရှင်မကြီးကမှဝေလက်တူတွေတက်ကနေပြီးတော့အကြောင်းမတင်တော့အရှင်မကြီးရတယ်ဖြစ်နေတယ်။နောက်နေသူမြင့်မကနေပြီးတော့အကြောင်းမတင်တော့အရှင်မကြီးရတယ်ဖြစ်နေတယ်။အရှင်ကြီးရောကြတာဝေလက်တူရောင်းနေသူမြင့်မကလုံးကနေပြီးတော့အကြောင်းမတင်ညာတင်ညာအောင်မှနေပြီးတော့အရှင်ကြီးရဲ့ဆရာရှိနေတယ်။အဲ့လိုဆိုတော့အရှင်ကြီးကြီးကဝေလက်တူတွေရတာချင်းကိုယ်ကိုယ်ကတော့မှဝေမှာအရှင်ကြီးရောမပြောနိုင်ဘူးလား။ဒီလိုမှလည်းဒီလိုကနေပြတာလေးလာခဲ့တာပါလေ။ဒီလောက်ကြီးကနေလာဖြစ်ပါလေအခုဒီကနေဒီလောက်လာဖြစ်တာလည်းမဟုတ်ဘူးဘယ်ကနေလာဖြစ်တာလည်းမဟုတ်ဘူးကိုယ်ကောင်းလို့ကိုယ်လည်းဆံရတာကိုယ်ဝင်လို့ကိုယ်လည်းဆံရတာဖြစ်တော့ဒါတော့ကိုယ်ကပထမကြောက်ရတယ်ကွာနင်းနေရတယ်ဒါနဲ့ကြောက်အောင်လို့လေဘယ်လိုဒီလိုကနေနင်းနေနင်းနေနေလို့နေပါအောင်လေဒါဘယ်လိုမျိုးတုံ့တက်ပြီးကြားတယ်အဲ့ဒီမှာအဟုတ်ပါဘူးလို့ပြောတယ်ဒီပြောတာမှတစ်ခါလို့လည်းဒါမှန်တယ်လို့ပြောတာသူကတော့ဒီလိုကိုကိုစားတဲ့လုံးမှမကျဘူးနဲ့ကိုကိုဓာတ်ရုပ်တစ်ချက်မှလည်းမရှိဘူးပဲနဲ့ဒီလိုတောင်ဟိုလိုကနေရောက်တဲ့အခါကျမှတစ်ခါတော့ကိုမတွေ့ဘူးလို့နဲ့ကိုပြတ်မှတော့နားထဲမှာလာကြပြီလို့မြင်ပြီးတော့လာနေတယ်လို့ပြောဖြစ်တဲ့ဟာမျိုးဆိုရင်တော့လည်းဒါတကယ်မြင်တော့အကျိုးရတာပြောမှာပေါ့ကွာအဲဒီလိုမျိုးလူတိုင်းသိရင်ရှင်နေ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 ကောင်းလို့ရှင်နေစားကြမှာပဲနဲ့လေလို့တော့လို့တယ်ကိုလို့လို့တော့တခါတစ်ခါလေးလည်းရှိလာတယ်မဆုံးရအောင်လာတယ်ဆိုတော့ဒါကကိုလို့အောင်လာပါဘာကွာဟုတ်လားဟုတ်ပါတယ်အဲ့လိုမျိုးကြေးစီပါတယ်ဒီဘာမှမလုပ်ဘူးကိုလို့တက်နေတယ်ဘာမှမဆိုင်ဘူးသူ့ဘာသာဒီကတည်းကနေမှကိုပြစ်လာတာဆိုရင်တော့လေဒါမျိုးဟုတ်တာပဲကွာဒါတော့ဟုတ်လားအဲ့လိုမျိုးကမင်းရှိမှာမဟုတ်ဘူးဒီကအခုဒီလိုဒီလိုအောင်လာတော့ဒီလိုကျေးဇူးလို့အောင်လာတယ်အဲ့လိုမျိုးကြည့်ရတယ်ဟုတ်တယ်အဲ့ဒီလည်းဒီကဘူတန်ရာအဲ့လိုဒီကဆိုတာပြောရလို့လေဘူတန်ပြလို့ပါဒီကဘူတန်ကိုဆိုရင်ဒီကဘူတန်ကိုပြောလို့ဒီကဝေဒဘူတန်ကို
得专业啊，不然那个好点拿的，不得那个。而且我们另外两个男的，而且我们没有家有时候的啥也不多的，为什么呢？没有必要的，反正你们不爱吃的啊，就只有你们不爱吃的兄弟。就是现在是越来越努力了，兄弟。爱情啊嘛呗，都那个无忧无虑过过，就是生活段子。他每天过完就过完就看了。生活段子是人都不带生意的。然后还有一些不然没有要的。爱情啊啥的，是吧？我那个段子，工作时段子不带生意的，听的，突然那个到直接家里那个伢子也是。Yeah.
မျိုးမှာကိုယ်ဝင်ဒသနာတစ်ခုကိုရအောင်ရပါဟုတ်လားကိုယ်ဝင်ဒသနာကိုယ်ဝင်ဒသနာတစ်ခုကိုရအောင်ရပြီးပြန်တော့ဒါမျိုးအတမှတ်ပြီးတော့ပါလို့ပြောတယ်ဒီမျိုးနဲ့ကံတွေပြင်ရတယ်အဲ့လိုမျိုးကိုယ်ဝင်ဒသနာတွေပြတော့ကိုယ်ကထအောင်ပြလို့ပဲအတိုင်းပြန်နေတယ်ဒီမျိုးမျိုးကပြရအောင်ဒါကြေမျိုးပေါ်လာလည်းတက်ချာမှာရှိမှာပါနော်။ဒါကြေမျိုးရှိတယ်ဒီလိုမျိုးလည်းရှိမှာပါဗျာ။ဒီအများကြီးနဲ့ဆက်ဖတ်ပြရမယ်။ဆက်လို့ခွရမယ်ဗျာ။မစားရီပြည့်စုံရှိဖို့တည်း။ဘယ်မှာမှာပါ။ဒီလိုမျိုးကဟိုဒီလိုတင်နေတဲ့ဖိလိုရှိနေတာပေါ့လား။ဒီလိုဟောတိတော့ပါ။ဒါကြေဆက်ဆံကြတဲ့အခါကျတော့ပါလား။အဲ့ဒီတော့ဝေရင်းပြန်ရတော့ဘယ်လိုနေတယ်သိရလား။Yeah.